สิ่งที่จะมีมกุฏิบัตนาจะไม่ได้พระนานายกจะมาทานาสติยาเสียเราจะมาตาระสกุยคนละกุศลคนนี้ยันนี้ไปสิ่งที่จะมีมกุฏิบัตนาจะไม่ได้จะมาอยู่ที่บริเวณหัวใจสมารมุตโตทิศสัตย์ที่มาในบ้านยามีเดียร์โอ้ไอเดียเป็นมาจ้ะเดียร์เป็นนั่งตื่นจ้ะ ยังเช่นกูร้องยาจีลูซันดาโรตีบีพิอาทาโรมุนเกลีอีดัมคันดาโรดีอุเชียโลบีโรทูรูทวนเนคันดานยาญาติสาไซอ่างทุ่มมาตัวเลยจีดูดูเช่นเอกามาบันดิตาโมกุเชียโรพิอาเยอุบานิเดียอุทัยทายีอีคันดานยาญาติสาไซอ่างจีจูบิวบาลีเม กูจะโน้ยเชียงกูร้องยาจีปวนท้องลาลาดีกูจะโน้ดการมาดีติดใจยี่เนี่ยอีติสัตย์ที่บุยกูอีบดานาทับีโรพยาปวนลาลาลุสมจับปานอ๋อพามิลูเลสโรพยามาปวนเนี่ยเชยมาอีดิติสันเนี่ยปัตเตบีโรอาลุงโตลุนับจะมาบุกุตัดวารีมา ดิเนี่ยเนี่ยทุ่มไปดีกว่าอ่ะคนนั้นไม่ใช่กูเนาะอีจุดตั้งวันได้เด็กปกุฎีหาพี่ปริเวพี่ที่สัตย์ยามนาเป็นเนี่ยจุดตั้งวันไหนบุลุสมจับป่ะมาเลยเนี่ยอาจารย์พยาเชียงกูร้องยาจีปีดก็ปริตาปาลีดออกมาที่สัตย์ยานาวิที่สัตย์ได้นั่งลงด้วยมันยี่ ทีนี้เจ้าเนี่ยต้องได้มาตรากันนากันยันดับเช่นในเดลุอุปริปันนาตาปาลีโดมาเลยกูได้มโหลาโหเกล่ะอีปารมีเชียเลยตัวเนี่ยพยายามพิชเชนเนี่ยบุกัวร์ปารมีเชียไม่ตู้ทงดันเซนลาได้ลิดดิจิเนกบาดิปารมีเชียไม่พิสิกาบูดาพิชเชนเนี่ยบุกัวมีอาร์ดอเนตินชีเนกบาดิปารมีเชีย แล้วเวียนเลี้ยงพิชเชนเนี่ยบอกว่าแต่ติ้งชีเนี่ยกับว่าติ้งชีอาเมอดีตที่ชีพิชเชนเนี่ยบอกว่ากับว่าติ้งชีอาเมลูกปารมีลันเซมาชีเรนเนาะอากูในบางอย่างอากูอยู่แม่ปุ๊กุมยากาโรติสัตย์ยานาวิติสัตย์ในนั่นลงด้วยมันยี่ที่ในเจ้าเนี่ยต้องได้บรรดาการนาการยันดับเช่นในเดลุยาเชงกูรมยาจีอาเมนชีเร เออเราพยายามจะสู้มาเลยอุจโนดการมาดิจุดดาวน์นะแล้วเนเช่นเนี่ยลิ้นชีกูดีก็เสียเสบูจีก็ตัดเองอย่าพยายามเลยเฮ้ยวันนี้ตัดดาวน์ดิจุดดาวน์นะดานี่อะมาพยายามเลยดิรู้ไหมเนเช่นลิ้นชีกูดีเสียเสบูจีตัดเองจุดดาวน์วันก่อนยาตัวเลยอุจโนดการมาดิจังเงียร์หาพี่ อีเบียมันน่ารู้จังเงียร์อะไรรู้ดาดิลิชายาสินซาบิดายองติสันเดียติบัวยี่จีตรงเมื่อสุดนะพี่อาชิงกูร้องยาจีอ่ะไม่ใช่ละก็อีฮอร์ฮอมเอติสาฮอร์เนี่ยบอกว่าเจ๊กันบีมันเนี่ยลันเชียดิอาทูมันเนี่ยลันเชียดิอาทูมันยันนี่ลันเชียดิอาทูมันแต่เดนี่ลันเชียตรงยาทูมันที่บอกว่ามันตีลุ อันนี้เดียดได้ได้หลังจากมีเมื่อสุขยาข้างในบ้านก็ดำเป็นเราบ่หลังจากยีด้วยจีเมื่อสุขยีไม่เอาละยาละอีที่สามที่ลูกพยาตสูเนี่ยตสูจามาอุจโนชาเกียร์เลยอายุอุจโนดการมาดีชาเกียร์เลยอายุฮะเดียวมาลีเอ็ดลีเอ็ดเสียงวิปุ่งละดาวน์ละ นี่เนี่ยสุดอ่ะที่จริงยังไม่รู้อยู่ตอนลูกปงว่าเรื่องสัตว์ที่จะช้าจะคิงเงียร์ละที่สามไม่ได้ลูกคิงเงียร์ละแล้วยังกูพยายามตานาเลสีเนี่ยที่สามคนไหนจนไหนเด็กอีเจ้าก็ต้องมาคงเช่นเดียวกันเลยสิเอ็กกามหาบันดิตาโมกุเชียรพยายามพินเนี่ยตู้กูเรียนเนี่ยที่สามที่บีโรวินิยาลีเนี่ยที่สามที่เอาสมามาบีเกวุลา ที่สัตย์ที่เย่อุจโนดการมาดิที่ชาติยามาลาปริศาตมุบัติยามาลาชีมิชาเลยเด้ออุจโนดการมาดิที่สัตย์ที่เจเนบุกัวปริศาตมุบัติสุดาสาลุกโยรามยามาลุกโยเย่กุบเชสเซงกุติยาเมลุสมจับปะกุบเชสเซงมาเลยปุกุบเชสเซงที่บุเนจามาบเชสเซงที่บุเปรียงอายจี
ုဖြစ်စဉ်ကတော့သမထသမားတွေဇန်သမားတွေဘိညာဉ်သမားတွေအတိပါတယ်ဘာဖြစ်လို့လဲဆိုတော့ဘုရားရှင်ကိုတော်မြတ်ကြီးဗောဓိပင်နဲ့ရွှေပလင်မှာဒီပုပ္ပိနိဝါဒနုတ္တိညာဆိုတာလဲပုဂ္ဂိုလ်အစဉ်နောက်ပြန်တွေးပြီးတော့ဘယ်ဘွားကဘာဖြစ်တယ်ဆိုတာပုဂ္ဂိုလ်ပေါ်မှာပဲသုံးတတ်တဲ့ညာကိုဖြစ်နေလို့ဒီအချိန်မှာသူ့ကိုယ်သူဘုရားအဖြစ်ဝန်ခံရလားဒီနိသိမညာဆိုတဲ့အချိန်ကြတော့လေဦးဇင်းတို့ဒကာဓမ္မဒီဒိဗ္ဗစက္ခုညာတော်ကြီးဆိုတာလေဒီပုဂ္ဂိုလ်ပဲအချိန်မှာဘယ်လူကြီးဝါချမ်းသာပြီးဘယ်အချိန်မှာပြည့်စည်ဘယ်ဂရိလာမယ်ဆိုတာလေသိတာလေပုဂ္ဂိုလ်ပေါ်မှာတောင်းတင်းနေတဲ့အတွက်သူ့ကိုယ်သူဘုရားအဖြစ်ဝန်ခံရလားအဲနောက်ဆုံးဦးဇင်းတို့ဒကာဓမ္မတွေပြီးတဲ့အချိန်အာယုန်တက်ခဏဤအထိတတ္တယယမဦးဇင်းတို့ဒကာဓမ္မတွေကိုတော်ကြီးဟာဒီပြိဿတမုပ္ပဟိသုံးတလူပြိဿတမုပ္ပဖြစ်ကြောင်းသိတော့သမုဒယသစ္စာကြောင့်ဗာသစ္စာပေါ်လို့ချုပ်ကြောင်းတွေ့တော့မက္ကသစ္စာကြောင့်ဗာသစ္စာတွေ့ရမှာဒါဖြင့်ပြိဿတမုပ္ပဖြစ်ပုံသိတော့သမုဒယသစ္စာနဲ့ဒုက္ခသစ္စာဆိုတဲ့ဝိသ္စာနှစ်ပါးကိုညံတဲ့မှာပေါ်လာတဲ့အတွက်မဟာတန်ဝီကညံနေမပွားဘူးလားပွားတယ်။ဩတီးလိုက်ကြီးလိုက်တီးလိုက်ကြီးလိုက်နေလိုက်တီးလိုက်ကြီးလိုက်နေကြည့်ရဲ့နေခဲ့ရတာဘဝအတင်းချီအနန္တနေခဲ့ရတာမြင်ရတဲ့အပြင်သူတူတယောက်တည်းဖြစ်စဉ်နေမှာဝိနည်းသတ္တဝါတွေရဲ့ဖြစ်စဉ်ကြည့်လိုက်တော့လေထူနိတူပဲနေလိုက်သေးလိုက်ကြည်လိုက်နေပဲမလာခဲ့ရဘူးလားမှန်ပါပါဘုရားအဲဒီမှာဓမ္မတန်ဝေကအတိအကျရပြီးတော့ဩသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာပဲဆိုတာကိုတော်ကြီးညံတဲ့မှာပိုင်းပိုင်းနိုင်နိုင်ဆုံးပြနိုင်တဲ့သဘောမရောက်ဘူးလားမှန်ပါပါဘုရား gain ဒါဖြစ်ရင်တီချောင်းကြံတရားမတတ်ဖက်နဲ့အတိလွတ်တဲ့တရားတွေ့เสียရှိရလားမှန်ပါပါဘုရားဒီကြောင်းကြံတရားဆိုတာတရားလားသမုဒယသစ္စာလားဒီသိရမယ့်အထေဆိုတာတရားလားဒုက္ခသစ္စာလားဒုက္ခသစ္စာဒါဖြင့်ဒီကြောင်းကြံတရားသတ်နိုင်တာကတရားလားမက္ခသစ္စာလားဒီသိရတဲ့သဘောမှလွတ်မြောက်သွားတာတရားလားနိရောဓသစ္စာလားဒီကြတော့ခန္ဓာဖြစ်ခြင်းဖြစ်တဲ့ပရိစ္ဆေသမုပ္ပါဒီချုပ်ပုံသုံးသပ်လိုက်တော့မှဩသမုဒယသစ္စာသိအောင်သတ်ပြီးဒုက္ခသစ္စာကိုပိုင်းပိုင်းနိုင်နိုင်သိတာဒီတရားလားတဲ့မက္ခသစ္စာလားဒီသမုဒယဒုက္ခချုပ်တဲ့နိဗ္ဗာန်ဆိုတဲ့နိရောဓသစ္စာကိုဒီသိနိုင်တဲ့သဘောကလည်းတရားလားမက္ခသစ္စာလားဒါဖြင့်ချုပ်ပုံသိတော့မက္ခသစ္စာနဲ့နိရောဓသစ္စာဝိဝတ္တသစ္စာနှစ်ပါးမပေါ်ဘူးလားအေးဒီမှာပရိသတ်သမုပ္ပါအနုလောမပတိလောမအကျဉ်းချင်းအဖန်ပန်မဟာဝိပဒနာညံတော်ကြီးနဲ့ပွားလိုက်တာဒီမဲ့လေးတံတခါနဲ့မချာပဲဖူလေးတံမချာပဲနဲ့ရပြီတပ်ပြီတာညံတော်ကြီးမကိမ့်ဘူးလားဒီအဲဒီမှာဝိရုပယံတိတ်တတိမာရတိနံသူရိယောဟာဩဘတယံမန္တလိခံဆိုပြီးငါကိလေသာတိုက်ပွဲနိုင်ဟိအောင်ပွဲရပြီဆိုပြီးတော့အနိကဇာတိတန်တာရံဆိုတာစိတ်တော်မှာပေါ်တာနော်နှုတ်ကရွတ်ဖတ်တာမဟုတ်ပါဘူးတဲ့စိတ်တော်မှာပေါ်တာပါယရာဟဝိပါတုပွင့်တိဆိုတဲ့သုံးခါထာကတော့ဖြစ်ပုံတည်တော့ကလည်းတစ်ကြိမ်ရွတ်တယ်။ဟဲ့ချုပ်ပုံတည်တော့လည်းနှစ်ကြိမ်ရွတ်တယ်။အေးနောက်ဆုံးကြတော့ဖြစ်ပုံချုပ်ပုံသုံးသပ်လို့မဟာဝိပဿနာဉာဏ်ဤကမဲ့ညာဘူညာကိုအနန္တရတ္တိနဲ့ကျေစုပြုလို့မလေးတံဖိုလေးတံကြပြီလို့ဟေးတပြညုတဉာဏ်ကြီးကိန်းတော်မှာဟေးတဏှာရောက်ကြလည်းတမမင်းနောက်ခန္ဓာဤမဆော့တော်ဘူးလို့အောင်တံမပေးဘူးလားပေးတယ်လား။အောင်တံပေးပါဘူးခင်ဗျာ။ဒါဘုရားဖြစ်စဉ်မှာတွေးကြည့်ရင်ပါရမီ7ပါးအပြား30စွန်ငင်းကြီး5ပါးဆိုတာဝေသောအကြောင်းနော်ဒီဒီအကြောင်းนี่ပြည့်စုံလို့လဲဒီပြိဿသမုပ္ပါနားလည်ပြီးတော့သုံးသပ်နိုင်တယ်လို့လဲဆုံးဖြတ်တာပေါ့မှန်ပါဘူးဒီလဲဦးဇင်းတို့တရားဓမ္မတွေသာနာတွင်မှာတိကျင့်တရားမနာရဘူးလို့ဦးဇင်းတို့မပြောဘူးနော်သို့တော့ဒီပြိဿသမုပ္ပါဖြစ်ပုံချုပ်ပုံမရှင်းပဲနဲ့တော့သစ္စာ၄ပါးပေါ်ဖို့ဟာမလွယ်ဘူးညာဘာဖြစ်လို့လဲဆိုတော့ဒါဘုရားကိုယ်တော်မြတ်ကြီးကြည်စင်ကိုချီရခန်းလိုက်သွားတဲ့ကျေးဇူးတော်ရှင်မုတ်ကုတ်ဆရာတော်ဘုရားကြီးအမိန့်ရှိသွားတာကပရိသတ်သမုပ္ပါသစ္စာလွတ်ပြီးဟောเสียရတရားမရှိပါဘူးကွာလို့အမိန့်မရှိဘူးလားဟေးဒါဖြင့်ရင်ကိုပရိသတ်သမုပ္ပါဖြစ်တဲ့ကိုခန္ဓာဖြစ်စဉ်ကိုပြန်တွေးရင်ဖြင့်ဥဒိဋ္ဌုဒ္ဒဃာရမတိဂိုင်းဒီခန္ဓာရတာအလိုလိုရတာလားအဝိဇ္ဇာသင်္ခါရကြောင့်ရတာလားဒီမှာအတိတ်ကြောင့်တလွာဆိုတော့ဥစဉ်တို့တရားဓမ္မတွေပြိဿသမုပ္ပါမှာပြထားတာကဟိအဝိဇ္ဇာသင်္ခါရလို့မပြဘူးလားပြတယ်ဟိအဝ
ိဇ္ဇာဆိုတာသစ္စာ၄ပါးသိတဲ့တရားလားမသိတဲ့တရားလားသိတဲ့တရားပါဘာ။ဒါဖြင့်ဘာမှမသိဘူးလို့တော့သူ့ကိုမယူလိုက်ပါနဲ့တဲ့။သိကောင်းတဲ့သစ္စာ၄ပါးတာ तू မသိတာမသိကောင်းတဲ့လူကြီးနတ်ကြီးဇမားပြည်ရောက်ကြောင်းကြတော့ तू မသိဘူးလား။ဟေးဒါကြောင့်သိကောင်းတာမသိမသိကောင်းတာသိတာဒီအဝိဇ္ဇာလို့မဆိုဘူးလား။ဟုတ်ပါဘူး။ဘုပ္ပီပေါ်လင်အောင်ပြောရလို့ရှင်အတိလွတ်တဲ့လမ်းကြတော့ तू ကသိခွင့်ပေးရလား။ပေးပါဘူး။အတိရှိတဲ့နေရာကြတော့ဇွတ်မတူဘူးလားတူ။ဟုတ်ပါဘူး။အဝိဇ္ဇာပြည့်စရာသင်္ခါရဆိုတာဥစဉ်တို့တရားဓမ္မလေးအတိရအောင်ကျူးစားတဲ့လို့အတိယအောင်ကြိုးစားတာတခြားကြောင့်လားသစ္စာ၄ပါးအမှန်မသိလို့လားဟဲ့အမှန်မသိတော့အမှားကြတော့ तू ကမလုံရဲဘူးလားလုံရဲပါဘူးဒါကြောင့်သိကောင်းတာမသိမသိကောင်းတာသိသိကောင်းတဲ့အတိလွတ်တဲ့လမ်းကြတော့သိခွင့်ပြီးရဲ့လားမသိပါဘူးဟေးမသိကောင်းတဲ့အတိရှိတဲ့နေရာကြတော့ရဲရဲကြီးမတူဘူးလားဟေးဒါကြောင့်ဥစဉ်တို့တရားဓမ္မတွေသိကောင်းတာမသိတော့လဲညံမျက်လုံးတစ်ဖက်မကွယ်ဘူးလားဟေးမသိကောင်းတာသိပြီးတော့ဇွတ်တူးတော့လဲနောက်ထပ်ညံမျက်လုံးမကွယ်ဘူးလားဒါကြောင့်ကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားကြီးကပင်ကိုမျက်လုံးကွယ်တာကိုပြောတာမဟုတ်သစ္စာမျက်လုံးကွယ်ရင်ဒီတခြားကြောင့်ကြွယ်တာလားအဝိဇ္ဇာကြောင့်ကြွယ်တာလားအဝိဇ္ဇာကြောင့်ကြွယ်တယ်ဆိုတော့သစ္စာသိလို့လားမသိလို့လားဒီသစ္စာမသိတော့ဥစဉ်တို့တရားဓမ္မဒီဟောဒီသင်္ခါရဆိုတဲ့ဘုံဘွားယောက်ျောင်းအလုပ်တွေမလုပ်ဘူးလား gain လုံးလိုက်တော့သင်္ခါရပစ္စယဝိညာဏံဆိုတော့ဟောဇာတိဆိုတဲ့ပရိသတ်တွေမရဘူးလား gain ဇာတိပရိသတ်တွေရလို့ချင်းနာယုတ်တလာကြရဏဖတ်တဝေဒနာဆိုတဲ့ခန္ဓာ၅ပါးမပေါ်ဘူးလားနာယုတ်ဆိုတာကသွားကျင်တာကနာပေါ့ဗျာလှုပ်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 နဲ့သွားတာကယုတ်ဟုတ်ပါဗျာအခိုင်းသမားကနာအလုသမားကယုတ်ဟုတ်လားအေးဦးဇင်းတို့တရားဓမ္မတွေနာယုတ်တွေကွဲအောင်လုပ်ကြနော်ဟုတ်ပါဘာလို့ဆိုကိုယ့်အရှိကနာနဲ့ယုတ်ရှိတာယောက်ျားရှိတယ်မိန်းမရှိတယ်ဆိုတာသမှုတိတစ္ဆာအနေနဲ့ပြောတာမနာပါပါမတ္တသစ္စာအနေနဲ့ကျတော့ပုဂ္ဂိုလ်တ attva ယောက်ျားမိန်းမလူနာပြမရှိတာလားနာနဲ့ယုတ်ပဲရှိတာလားဒိုင်းနာယုတ်ရှိတဲ့ပုဂ္ဂိုလ်မှာနာမရူပပစ္စယသလာယရဏဆိုတာပရိစ္ဆသမုပ္ပါဖြစ်စင်မှာမပြဘူးလားဟေးမျက်စိနာနှာခေါင်းလျာကိုယ်စိတ်ဆိုတဲ့အတွင်းအာယရဏ6ပါးမပေါ်ဘူးလားဟေးအာယုန်နဲ့ရင်မက်ကယူပါယုန်တတ္တယုန်ကန္နယုန်ရတ္တယုန်ဖုတ္တပါယုန်ဓမ္မယုန်ဒီအစင်းတို့အနန္တို့အတန်တို့အရသာတို့တွေးထိစရာတို့ကြံတွေးစရာဆိုတဲ့အာယုံ6ပါးနဲ့တွေးတာဒီတခြားလားဖတ်တာလားဟောတွေးမှုကြီးရင်ခံစားမှုဆိုတဲ့ဒုက္ခဒုက္ခဥပေက္ခဝေဒနာမျိုးစုံမပေါ်ဘူးလားဒါကြီးအဲ့ဒါပေါင်းလိုက်ရင်တော့ခန္ဓာ5ပါးရတယ်လို့ဆုံးဖြတ်ပါဟုတ်ပါဘူးဒါကြီးခန္ဓာ5ပါးရတော့ဥစဉ်တို့တရားဓမ္မတွေအတွင်းထောက်ဗာသစ္စာတွေဟုတ်ပါဘူးဒုက္ခကဆင်းရဲတာသစ္စာကအမှားပါဒါပြင်ခင်ဗျားတို့ပရိသတ်ဤနေတော့လည်းဗာသစ္စာရောသူအပြင်းမဲ့ရောက်လာတော့လို့ကန်ချားဖွေစားနေတော့လည်းနောက်ဆုံးကောင်းချသွားတော့လည်းဘယ်လိုများဒုက္ခဟမ်ပါရလားလို့ပြင်မဲ့ခင်ဗျားတို့ကဒီအပြောကတော့ဒုက္ခသစ္စာခင်ဗျားတို့ကညာကဒုက္ခသစ္စာဆိုရောက်ရင်တော့ဝွကျွမှာပေါ့ဗျာငုဒုက္ခသစ္စာလို့ဒီမှာပရိစ္ဆသမုပ္ပါဒေသနာတော်နဲ့သစ္စာနဲ့တွဲပြတော့ဆင်းရဲတာအမှန်ရှိချမ်းသာတာအမှန်မရှိတာတခြားလားရတဲ့ခန္ဓာလားရတဲ့ခန္ဓာပါဗျာဒါဖြင့်ဥစဉ်တို့တရားတော်မှာဒီခန္ဓာနဲ့နေရတဲ့ပုဂ္ဂိုလ်မှာဆင်းရဲတာအမှန်ရှိတယ်ချမ်းသာတာမရှိဘူးလို့ဘုရားအစုသူကဟောညားတော်လေဒီပြစ္ဆုတ်ပါမှာအတိတ်ဝိဇ္ဇာကတော့ချုပ်ခဲ့ပါပြီ။ဒီပြစ္ဆုတ်ပါမှာကိုင်းခမရတို့သစ္စာသိရင်တော့ဒုက္ခသစ္စာသိမှာပဲ။သစ္စာမသိရင်ခမရတို့ဝိမဝင်းတယ်မှာတခြားလာမှာလားအဝိဇ္ဇာပြန်လာမှာ။အတိတ်ဝိဇ္ဇာလားပြစ္ဆုတ်ပါမှာပြန်ပေါ်တာလား။ဒါပြည့်ကိုမေ့ကြည့်ပါသိတာနဲ့မသိတာဥပ္ပကြည့်ဘယ်တည်းကများ။မသိတာများပါဗျာ။မသိတာများရင်တော့ဝေနာပြစ္ဆယ။ဟောသစ္စာမသိတဲ့ပုဂ္ဂိုလ်ဝေနာပြစ္ဆယတဏှာกว่าတဲ့ဒါပရိစ္ဆသမုပ္ပါအဝိုင်းကြီးပြေးလိမ့်မယ်မှန်ပါဒီမှာပြထားတယ်မှန်ပါ gain ကွတော့ပြောလို့ဆရာကောင်းသမားကောင်းလည်းတွေးလို့ကိုယ်ခန္ဓာတွေကစိတ်ကလေးပေါ်လဲဗာသစ္စာလို့မှန်ပါဟေးနာယုတ်ပေါ်မှန်ပါမျက်စိနာနှာခေါင်းလည်းကိုယ်စိတ်ပေါ်မှန်ပါဘယ်အာယုန်နဲ့တွေးတဲ့ဖတ်တာပေါ်မှန်ပါ
ဒီဝေဒနာ၃မျိုးဒုက္ခဒုက္ခဥပေက္ခတိုက်ဆိုင်တယ်လို့ပေါ်လဲဘာတစ္ဆာလဲဒုက္ခတစ္ဆာပါဗျာခင်ဗျားတို့မှာဆေးရတာအမှန်ရှိတယ်ချမ်းသာတာဘုရားကတပ္ပိဋိတညာနဲ့ကြည့်တာမြူကလေးတောင်မရှိဘူးလေမှန်ပါဗျာဘုရားတော်မှဟောတာလေမှန်ပါဗျာသူအမှန်သိရင်တော့အဝိဇ္ဇာကဝိဇ္ဇာဖြစ်မှာပေါ့မှန်ပါဗျာဟေးဒုက္ခနဲ့ဒုက္ခရှားနေလို့ရှိရင်တော့ဝိဇ္ဇာပဲပြန်လာအဝိဇ္ဇာပြန်လာမှာတွေ့ကြရောရှိရလားအတွေ့ကြရမရှိဘူးဆိုရင်တော့ဗျာခင်ဗျားလက်လျှော့ဖို့ကောင်းပါလေနော်ဥပ္ပကြီးလက်လျှော့လားဟုတ်ရတယ်လျှော့လိုက်မလျှော့လိုက်ဒီမယ်ပြောဖို့ငယ်ရင်းနေဗျာလျှော့ကြည့်တယ်လက်မလျှော့ကြည့်တယ်လက်မလျှော့တည်းမဟုတ်လျှော့တယောင်ရောဒါခင်ဗျားတို့ဒိဟမ်ဒိဋ္ဌာမသိတော့ဦးဇင်းတို့တရားဓမ္မတွေခင်ဗျားတို့ဒုက္ခနဲ့ဒုက္ခရှာလို့ဒုက္ခဆိုတာမြူကလေးတောင်မရှိဘူးလို့ခင်ဗျားဟောတာမှန်ပါပါခင်ဗျားတို့ကဘယ်လိုနေရရင်ဒုက္ခဘယ်လိုနေရရင်ဒုက္ခဒီခန္ဓာကြီးနဲ့နေရတာဘယ်လိုနေရရင်ဒုက္ခဆိုတာလဲအဲ့ဒါသစ္စာကွဲတာပဲကွဲသွားပါဘယ်လိုနေရရင်ဒုက္ခဆိုတာလဲကိုကြိုက်တယ်လို့မနေရလို့ဒုက္ခကိုကြိုက်တယ်လို့နေရရင်ဒုက္ခပါဒါနဲ့ကြိုက်ကြိုက်တယ်လို့နေရတာနဲ့ကြိုက်တယ်လို့မနေရတာဘယ်နဲ့ကြိုက်လို့ဒုက္ခနဲ့နေရတာကြိုက်တာပါဘုရားကဘာတစ္ဆာတော့ဒုက္ခတစ္ဆာရတာပါဗျာဒုက္ခတစ္ဆာဒုက္ခတစ္ဆာလုတ်ပြီးအလိန်ခံရတာဒီဦးဇင်းတို့တရားဓမ္မတွေတစ္ဆာသိလို့လား क्वे လို့လားဟောကွယ်လဲကွယ်ရောဘ누구နဲ့အပေါင်းသင်းလို့ဒုက္ခတစ္ဆာသိလို့တာပါဗျာညာတို့သူနဲ့တာပေါင်းရင်တော့ကောင်းချုပ်ပြီးမှလားဆိုးချုပ်ပြီးမှလားဆိုးချုပ်ပြီးပါဗျာသင်စားပါဒိသာသိရင်သိပသိရင်ခင်ဗျားတို့အပေါင်းအသင်းကလွဲတော့မှာဗျာမှန်ပါပါဗျာဟောတဏ္ဍနဲ့ပေါင်းရင်သူ့အဖော်ကဥပါဒံကနေပါ့မနေပါဘူးဗျာဥပါဒံဆိုတာတဏ္ဍကြီးလာတော့ဥပါဒံဖြစ်တာပေါ့ဗျာဥပါဒံဖြစ်သွားပါလေတဏ္ဍကตายရုံရဲ့ဥပါဒံကျတော့စွဲလန့်သွားတယ်မှန်ပါပါဗျာခိုင်းစွဲလန့်လာရင်အငြိမ့်နေပါလားအာထုံပါလားအာထုံပါဟောကမ္မဘောကမှန်ပါခိုင်းဒိသာလဲကွယ်ရောဥဇင်းတို့တရားဓမ္မတွေဘ누구နဲ့အဖော်လို့တို့ဘုရားတို့ဒီပြိဿသမုပ္ပါနဲ့ပြလို့တဏ္ဏနဲ့အဖို့လို့တယ်ပြောတာကိုယ်ရင်ကိုယ်ရရောက်တော့ဘ누구နဲ့အဖို့လို့တဏ္ဏနဲ့အဖို့လို့တာကိုယ်ရင်ကိုယ်ရလीဘုရားတို့ဘုကောင်းတယ်ဘုရားတို့ဘုဟုတ်ပါတယ်ဟုတ်ပါတယ်တရားတော်ဘောပြောတော့တရားနဲ့ပဲပြောတာဘောကုတဏ္ဏဖြစ်တယ်ဆိုတဲ့ပုဂ္ဂိုလ်ဖြစ်လို့တဏ္ဏဖြစ်တာပေါ့မှန်ပါတဏ္ဍကအယုတ်ရေးတယ်လားဟောတာသားယုတ်သမီးယုတ်တဏ္ဍကအယုတ်ရေးတာခင်ဗျားတို့ခလည်းတဏ္ဍရေးတဲ့အယုတ်ကိုတကယ့်ကိုသားရှိတယ်သမီးရှိတယ်ထင်တာမှန်ပါဘူးဘုရားရေးတဲ့အယုတ်လို့တဏ္ဍရေးတဲ့အယုတ်ပါဗျာတဏ္ဍလူယုတ်ကလေးရေးပြလိုက်နတ်ယုတ်ကလေးရေးပြလိုက်ဇမယုတ်ကလေးရေးပြလိုက်အဟုတ်ကိုထင်နေတာဗျာမှန်ပါတဏ္ဍကဗကြီးရှာတဲ့သူတွေလို့ဟောထားတာပဲအဲ့တော့တဏှာကြီးတဲ့အတိုင်းခင်ဗျားတို့ဟုတ်ပြီဆိုပြီးလိုက်သွားတော့ကာမဘဝပစ္စယဘာရ။အင်းဒေဇာတိရရရကျင်တဲ့ဇာတိရဇာတိပြီးဖះကဘာတစ္ဆာလဲ။ဂိုင်းဇာတိရရင်ခင်ဗျားတို့ဇေယမရဏဆိုတာရှောင်လို့တိမ့်လို့လွတ်ပါမလား။လွတ်ပါဘူး။ဂိုင်းဇေယမရဏနဲ့ကြုံတော့သိခြင်းနဲ့သိရတာလားမသိခြင်းပဲနဲ့သိကြရတာ။မတိခြင်းမဲ့တရားရင်သောကပရိဒေဝဒုက္ခဒေါမနတာဥပယတာဆိုတဲ့တရားတွေမပေါ်ဘူးလားအဲ့ဒါဒီအာသောတရားချုပ်လို့လားမချုပ်လို့လားဒီဒါကြောင့်တန်ရုပ်ပါဠိတော်ကြတော့အာသောတမှုတရားအဝိဇ္ဇာတမှုတရားပြန်မဝိုင်းဘူးလားဝိုင်းလားသစ္စာမသိလို့ဝိုင်းပုံကိုပြရတာခင်ဗျားတို့သစ္စာမသိလို့ရှင်တဏ္ဏနဲ့ဖို့လို့ရင်တဏ္ဏဥပါဒံကံတမှုတရားသစ္စာကနေဇာတိဇရာမရဏဒုက္ခသစ္စာကျေစုပြုလို့ဟေးဒီကံဤကြတော့လေဒီအာသောတမှုတရားအဝိဇ္ဇာတမှုတရားဆိုတော့ဟောတမှုတရားတစ္ဆာပြားမလာဘူးလားလာရင်ဗာတစ္ဆာနဲ့ပြားနေဘူးဟဲ့တစ္ဆာမသိရင်ခင်ဗျားတို့အဝိုင်းကြီးပြီးမှန်ပါပါတစ္ဆာမသိရင်ဘာလို့အဝိုင်းကြီးပြီးရင်ထွက်လန်းရှိရလားမရှိပါဘူးဟာတိတ်ကြောက်စရာကောင်းပါမှန်ပါပါတွေးပါတွေးပါတီးတီးချာချာတွေးကြည့်စမ်းပါမှန်ပါတို့တို့ကသမှုရိယတစ္ဆာအဖို့လို့လို့ဒုက္ခရောက်နေတဲ့အထက်မှာဟေးသူ့ပဲပြန်ပြီးသမှုရိယတစ္ဆာပဲပြန်လက်ခံတော့နောက်ဒုက္ခတစ္ဆာခင်ဗျားတို့ရှောင်လို့တိမ့်လို့လွတ်ပါမှာလားလွတ်ပါဘူးဗျာ။ဩ
ဒါဖြင့်ဥစဉ်တို့တက္ကရမကြီးလက်ရှိဒုက္ခသစ္စာသိမှလက်မဲ့ဒုက္ခသိမည်လက်ရှိဒုက္ခမှမသိသေးတဲ့ပုဂ္ဂိုလ်ကလက်မဲ့ဒုက္ခတောင့်တမည်ပဲတောင့်တမည်ဥပယေဒီဘဝကသုတိမဏိသိလွန်ရင်ဘာများဖြစ်ခြင်းလဲသစ္စာနဲ့ကြောက်ရရင်တော့ဘာမှမဖြစ်တာတော့ဘာဘာညာတွေမဟုတ်ပါဘူးကိုစိတ်ထဲပေါ်တာပြောပါဘယ်နဲ့ဘုန်းကြီးပြန်တရားဟောလို့ပဲဖြစ်မလဲဒကာကြီးကဒီဘဝသုတိမဏိတေလွန်ကဲအားလုံးယောဂီတွေဘာများဖြစ်ခြင်းညာဘာမှမဖြစ်ခြင်းမဟုတ်ရဲ့ဒါဖြင့်ဘာမှမဖြစ်ခြင်းသစ္စာတိမှဖြစ်မှာပေါ့မှန်ပါပါမဖြစ်ခြင်းနာတာရှိတယ်သစ္စာတိတဲ့အလုံးကြတော့ဘယ်နဲ့ဥပကြီးဘုန်းကြီးကြည်ကြည်ပြီးပြောနေလို့မဖြစ်ဘူးညာဟမ်အမှန်ပဲဗျာအသစ္စာဟောတော့ငဲ့ဖို့လို့မှမရပဲနဲ့စဉ်းစားလေသစ္စာမသိရင်ခင်ဗျားတို့လက်ရှိဒုက္ခမသိရင်လက်မဲ့ဒုက္ခကိုယ်ပိုင်ပစ္စည်းဖြာဘုရားကိုယ်တော်မြတ်ကြီးကဒီခန္ဓာဆွတ်ပြီးနောက်ခန္ဓာရတာအကြီးဆုံးပြည့်တဲ့နာပဲကွာဟောချလိုက်လေဒီခန္ဓာကဆွတ်ရမယ်လေကံကုန်ရင်ခင်ဗျားတို့ဒီမှာသုတိဆိုတာဒီနေရာမှာမဆွတ်ရဘူးလားဆွတ်ရမှာအဲကမ္မဘဝပြည့်စရာဇာတိဆိုတော့နောက်ခန္ဓာမရဘူးလားရတယ်အကြီးဆုံးပြည့်တဲ့နာပဲกว่าတယ်ငါဘုရားတပည့်ကြီးလာညံတော်ကြီးနဲ့ကြည့်လိုက်တာဒီခန္ဓာဆွန့်ပြီးနောက်ခန္ဓာရတာအကြီးဆုံးပြည့်တဲ့နာဟုခင်ဗျားတို့ကဘုရားရှိသွားပြီလူကြီးအကျဉ်းချင်းနတ်ကြီးအကျဉ်းချင်းအဆုံးအဆန်းခန္ဓာစံသားပြီးမှအဆုံးဆုံးသောဘဝမှာနိဗ္ဗာန်ရပါလို့ဤဆိုတော့ဆုံးကျင်တဲ့ဘဝပေါ်ပါရလားမှန်ပါဘူးဗျာခန်းစားကျင်တာကအဓိကမှန်ပါစဉ်းစားစဉ်းစားသစ္စာမသိရင်အသေးစုကိုဘုရားရှိသွားတောင်းလားမှန်ပါဘုရုရှိသွားတောင်းလားဘုရားရှိသွားတောင်းကိုလိုကြီးကပွင့်လာတာကအဲအသေးလွတ်တဲ့လမ်းပြဖို့ပွင့်လာတာခင်ဗျားတို့ကဘုရားရှိသွားပြီဆွတ်တော်ဘောကောတော်ဘွဲနဲ့ဟမ်ဒီဘဝကသုတိမီတေလွန်ရရင်ဘုရားလူကောင်းနတ်ကောင်းအချင်းချင်းခန်းစားစံစားပြီးအဆုံးဆုံးသောဘဝကြမှာနိဗ္ဗာန်ရပါလို့ဤဆိုတော့ကိုတော်ကြီးအကြိုက်ပြောတာလားကို့အကြိုက်ပြောတာလားကို့အကြိုက်ပြောတာပါပဲကို့အကြိုက်ကသစ္စာသိတဲ့အကြိုက်လားသစ္စာမသိတဲ့အကြိုက်လားသစ္စာမသိတဲ့အကြိုက်ပါလားခိုင်းသစ္စာမသိရင်ခင်ဗျားတို့အသေးရှိရနဲ့အသေးရှာတာဟုတ်ပါပါခုခန္ဓာကသိမှမသိသေးပဲနဲ့သိသေးပါဘူးဗျာသိပါလားသိသေးဘူးသိတော့သိရမှာအမှန်ပဲနော်ဟုတ်ဒီတဏှာဥပါဒံကံနဲ့တာပေါ့ရနောက်သိဖို့ဆိုတဲ့ဟာဒီဇာတိရယ်ဒီဇယမရဏနဲ့ဘာပြီးတိုက်ဆိုင်လဲဆိုတာဒါတိရိယပြိဿသမုပ္ပဒေသနာတော်ကြီးကမပြဘူးလားပြပါပါဗျာ။ဒါနဲ့ဖြင့်ကိုတော်ကြီးရှိကိုတော်ကြီးမကြိုက်တာလုံရတာတခြားကြောင့်သာတစ္ဆာမသိလို့လားတစ္ဆာတကယ်သိသွားတဲ့ပုဂ္ဂိုလ်တွေကတော့ gain ဥစဉ်တို့တရားဓမ္မတွေခန္ဓာတွေကဘယ်တရားပေါ်ပေါ်ဘာတစ္ဆာတော့ပြပါပါဗျာ။ကောင်းတဲ့စိတ်ကလေးပေါ်လဲမကျဉ်းတတ်တဲ့ဒေါသပေါ်လဲနောက်ဆုံးလူချင်းတဲ့လောဘလေးပေါ်ဒီပေါ်တော့တာသူကသမှုတရားတစ္ဆာကိုပေါ်ပြီးပြက်တော့သူကအေးဦးဇင်းတို့တရားဓမ္မတွေသဗ္ဗေသင်္ခါရဒုက္ခနဲ့ညှိလိုက်တော့သူလည်းဒုက္ခတစ္ဆာလေဗျာဟုတ်တယ်မို့လားကဲဒါဖြင့်ဦးဇင်းတို့တရားဓမ္မတွေဒုက္ခတစ္ဆာခိုင်းတခြားမှာရှိတာလားခန္ဓာမှာရှိတာကိုယ်ခန္ဓာကိုယ်ညာနဲ့ကြည့်ရင်ခင်ဗျားတို့ဒုက္ခတစ္ဆာတွေ့ရမှာလေအဲ့ဒါကိုယ်ခန္ဓာကိုကိုယ်ညာနဲ့မကြည့်လို့ခင်ဗျားတို့မှာဒုက္ခတစ္ဆာမမြင်တာစဉ်းစားစဉ်းစားမှန်ပါပါဘုရားဥပ္ပါဒိနေတော့ဘယ်သူနဲ့အတူနေလဲခန္ဓာနဲ့အတူနေတာပါဗျာလက်ခန္ဓာပါတစ္ဆာဒုက္ခတစ္ဆာပါဗျာ तू ကဘယ်အချိန်မှပြောဘူးလို့ရှိတယ်မရှိပါဘူးဗျာဟမ်ဘယ်အချိန်မှ तू ကမပြောဘူးမရှိဘူးမရှိပါဘူးသဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရဒုက္ခဆိုတော့ဘယ်အချိန်မှ तू ကဒုက္ခပြောစရာမရှိလို့ဒုက္ခပဲ तू ပြောမယ်မှန်ပါပါအဲ့ဒါမသိဘူးဆိုတော့ဒါခင်ဗျားတို့ဘယ်သူနဲ့ဖော်လို့လဲဝိဇ္ဇာနဲ့ပေါ်လို့ဟေးဝိဇ္ဇာတဏှာနဲ့ပေါ်လို့တာပေါ့ဒီအဝိဇ္ဇာတဏှာရာပေါ်လို့ရင်ခင်ဗျားတို့ခန္ဓာရည်တောင်းမြင့်ဖြစ်တဲ့အတွက်ဟောအဝိဇ္ဇာနဲ့တဏှာရင်ကံဥပါရံကံကြောင့်ယုံတာပေါ့အပင်မမျိုးမျိုးမှအပင်အမြင်မပြဆက်ဆက်တည်းဟံကံကြောင့်နာယုံနာယုံကြောင့်ကံအဖန်ပန်ဖြစ်ပြန်နေလျော်ဗြဟ္မာတရားစသည်ညာကထင်ရှားပြုရင်စီရင်ဖန်စင်းအကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မျောဆိုပြီးတော့ဒီကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးကဆောင်ပုတ်လင်္ကာလေးနဲ့အဆုံးမမပေးခဲ့ဘူးလားဒါဖြင့်ဦးဇင်းတို့တရားဓမ္မတွေသစ္စာတိဖို့အရေးအားဖြင့်ခင်ဗျားတို့အကြီးဆုံးအရေးလို့ထားပါမှန်ပါပါ
ဒီသစ္စာသိမှုအရေးကိုမှဗရဏမထားရင်တော့ခိုင်းခင်ဗျားတို့ရတဲ့ဒုက္ခသစ္စာตายရနေရင်ဟောဒီတဏှာလာရင်ဘာသစ္စာပြန်မလာမှာသမုဒိယသစ္စာပြန်လာရင်တော့ခင်ဗျားတို့နောက်ဒုက္ခသစ္စာမရဘူးလားရပါဘူးခိုင်းခင်ဗျားပွင့်လာတာကဦးဇင်းတို့တရားဓမ္မတွေတခြားပြခြင်းလို့လားဖြတ်လန်းပြခြင်းလို့ဟေးသူကိုယ်တိုင်သူပရိသသမုပ္ပါသူဖြတ်လို့ခိုင်းကွန်းတော့တပင်ကျူတညာကြီးမရဘူးလားမှန်ပါဗျာဘုရှင်သာရိပုတ္တရာရဲ့ရှင်မောကလာတို့လည်းသူပြိဿတမှုပါသူဖြတ်တာပဲမှန်ပါဗျာဘုရားကနီးပဲပြီတာကိုတုတ်อยู่ရမှာကိုဟာကိုကိုပြိဿတမှုပါကိုညာနဲ့ဖြတ်ရမှာမှန်ပါဗျာဒါပြင်းရင်ဦးဇင်းတို့တကားလည်းဖြတ်ညာလဲလာပါရောဝေဒနာညောတာမှန်ပါဗျာဩတန်တရားထွက်လန်းမှန်ပါဗျာတခါပြတာလားဗျာအလုံးကိုရှင်းတာဟုတ်လားပြိဿသမုပ္ပါဖြတ်နိုင်လို့ရှိရင်ခမည်းတော်ဒါတန်တရားထွက်လန်းပြီမှန်ပါဗျာဒါဖြင့်ခန္ဓာစဉ်နောက်ကခုလက်ရှိခန္ဓာစဉ်နောက်ကကိုင်းသဏ္ဍာန်နဲ့အဖော်လို့ရမှာလားဉာဏ်နဲ့အဖော်လို့ရမှာဒါဖြင့်သစ္စာတိတရားဆိုတာတဏှာကြိုက်တရားလားဉာဏ်ကြိုက်တရားလားဥပ္ပကြီးတဏှာကြိုက်နဲ့ဉာဏ်ကြိုက်ဘယ်ရင်ကြိုက်တယ်ဉာဏ်ကြိုက်ပါလေခင်ဗျာဟုတ်ကဲ့လားဟုတ်ပါရဲ့ဗျာဒါကြောင့်နေတိုင်းလာတရားနာနေတိုင်းလာတာကနာယီပိုင်းမှာနေတိုင်းလာတာကနာယီပိုင်းမှာပြန်သွားတော့ဟုတ်လားအဖို့လုတာဘူးနဲ့လုတူငိုဒုတ်ထောက်ထောက်ပြီးလာတာလေဒေါ်လာချင်းလည်းနေတိုင်းလာတာပဲဗျာခမရလူရဲ့ဟမ်ဒီကပြန်ဓမ္မယုံကလည်းပြန်သွားရောဘူးနဲ့ဖို့လုတူသေးကတော့သေးပါလားမှန်ပါပါညာကနာယုံလေးနဲ့တင်းတိမ်ပြီးပြန်သွားရင်အဲ့ဒါအေးဘယ်ကိုပြိဿတဘောပါကိုဖြတ်တဲ့ညာမမပေါ်ရဲ့ဥစဉ်တို့တရားဓမ္မလေးသုခတိရောက်တဲ့တရားနာလို့သုခတိရောက်တဲ့ကုသိုလ်ဒါဖြစ်မယ်မှန်ပါပါအေးနိဗ္ဗာန်ရောက်ကြောင်းကုသိုလ်ဆိုတဲ့မဲ့ခင်ကိန်းပေါ်ကတော့ကိုပြိဿတဘောပါကိုဖြတ်မှရမှာမှန်ပါပါဒါဖြင့်ဥစဉ်တို့ဥစဉ်တို့တရားဓမ္မလေးမတိတုံးကမှားတာထားမှန်ပါပြီးတဲ့အချိန်မှာကိုပြိဿတမုပ္ပါကိုညာနဲ့ဖြတ်တဲ့အလို့ကိုဗရဏထားစမ်းပါမှန်ပါအေးကိုပြိဿတမုပ္ပါကိုညာနဲ့မဖြတ်ရင်ညာနဲ့ဖို့မလို့ရင်ဘယ်နဲ့ဖို့လို့ပါလဲမှန်ပါအဲဒါကိုရောကြီးကတပည့်ယူတညာနဲ့ဟောထားတာမှန်ပါနိုင်ဖြစ်ချင်းတာအမှန်ရှိတာကိုခင်ဗျားတို့ချမ်းသာရှာရှာတယ်ဆိုတဲ့ကိုကဒါအမှန်မျက်လုံးနဲ့ရှာတာမှမဟုတ်ပဲအမှန်မျက်လုံးနဲ့ရှာနေတယ်မှန်ပါအဲအမမျက်လုံးနဲ့ရှားနေပြီးတော့အကင်းအမနေတဲ့နေရတာနဲ့အကင်းခန္ဓာညာဆိုင်နေရတာနဲ့ဇဏနဲ့အဖို့လို့ရတာနဲ့ညာနဲ့အဖို့လို့ရတာဘယ်နေရာပြောလို့ဥပ္ပကြီးအဲရမိရမကြိုက်အောင်ဆောင်းဆောင်နေတယ်ဒါလေးဝေ့သွားတယ်ဝေ့သွားတယ်ဘုန်းကြီးပြောတော့ဝေ့တယ်အင်းကပြောတော့ဟုတ်တော့နေရမလီကျတော့လေဝါလေးကာကာပြီးနားထောင်အင်းကျတော့ဒီလိုလေဝါကာရတာကာပြောနေကြဆိုပဇာကလှုပ်လိုက်တယ်ပြန်နေတယ်ဘာပြောမေးဆိုတာအတန်မထွက်ဘဲနဲ့တောင်သိနေမေတို့တို့အဘိညာဉ်များရနေလားစဉ်းစားစဉ်းစားများတို့ကဟုတ်လားလူလူချင်းပေါင်းတာပြောတာမဟုတ်ဘူးလူဆိုတာတမှုတွေတစ္ဆာခမရုပ်ဝင်ထဲမှာတရားပဲရှိတယ်ဟုတ်လားနာယုတ်တလာဇနဘတ်တဝိနာဆိုတဲ့ခန္ဓာ၅ပါးမြင်ကိုက်ကြားကိုက်နံကိုက်စားကိုက်ညာနာကောင်းစိတ်ပေါ်ကိုက်ဝင်ထဲကတွေးစိတ်ကြံစိတ်ပေါ်တဲ့အခိုက်အခိုက်အတန့်ရှင်တဲ့ခန္ဓာပြောတာဟို35 40အလေးချိန်လုံးရတန်တန်ပွန်အနမိတ်ရှိတဲ့ခန္ဓာကြီးကိုပြောတယ်လို့မယူနဲ့ဘုရားကိုရောင်မြတ်ကြီးဗောဓိပင်နဲ့ရွှေပြည်မှာသုံးသတ်တဲ့ခန္ဓာကပရိစ္ဆသမုပ္ပါခန္ဓာသုံးသတ်တာမှန်ပါဘူးဒါကြောင့်ဘုရားအောက်ဟုတ်လားတယောက်ဆိုတဲ့ပညာရဣတရရတဲ့ရှင်သာရိပုတ္တရာကဟေးခန္ဓာစစ်သိခြင်းပရိစ္ဆသမုပ္ပါသိမှခန္ဓာစစ်သိမယ်လို့အမိတ်မရှိဘူးလားယောပရိစ္ဆသမုပ္ပါရံပတ္တတိသောဓမ္မံပတ္တတိဒါသူကိုယ်တိုင်အမိတ်ရှိတာနော်တတင်ချင်းနဲ့ကဘာသိင်ကျင့်လို့ရတဲ့လက်ရံကိုတော်ကြီးကအမိတ်ရှိတာအေးပရိစ္ဆသမုပ္ပါဖြစ်ကြောင်းဆိုတဲ့တရားကိုသိမှသာလင်ကွာဓမ္မံခန္ဓာစစ်ကိုပတ္တတိမြင်ပါတယ်ကွာဖြစ်ကြောင်းမရှင်းတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှခန္ဓာစစ်မသိဘူးလို့အမိတ်မရှိဘူးလားဘုရားခင်ဗျားတို့ဘယ်သူနဲ့အတူနေဟုတ်ပါဘူးဒါတော့ဟုတ်ပြီညာတိုင်းခန္ဓာပြောတိုင်းသိရလားခန္ဓာပြောတိုင်းမသိပါဘူးဟုတ်လားအတူနေပြီးတော့ကိုယ်ခန္ဓာကပြောတာတော့မသိဘူးသူများကပြောတာတော့
Oh, hobby, hobby. สินซาเนาะอีติชาชาสินซามาอปองเตนเปิ่บแกอปองเตนกูပြောတာမဟုတ်ဘူးမှန်ပါပါဗျာဉာဏ်เนี่ยမပေါင်းเนี่ยกว่าญาณเนี่ยပေါင်းกว่าဒါဒါကိုဆိုလို့တာမှန်ပါပါဗျာဉာဏ်ရတယ်ဗျာပါဠိရအလုံးကမတည့်လို့ခဲ့နေတာခိုင်ญาณเนี่ยပေါင်းရင်ပါဏိတာနိစ္စမှန်ပါပါဗျာခိုင်ญาณဖို့လို့တော့ဒီဝိပဿနာဟုတ်လားသစ္စာญาณเนี่ยဖို့လို့ကိစ္စญาณเนี่ยဖို့လို့နေရင် นอกสงกตัญญาเนี่ยนิพพานอายุอยู่ไหนเนาะปูชาซะปูชาครับอีตัมมิงคลาครับญาติเนี่ยทุกข์ก็เค้าไม่รู้จักหรอกขันธ์ญาณไม่เสร็จหูไม่รู้ปู่กูไม่ป้องเนี่ยครับปู่กูอ่ะหลุไม่ป้องเนี่ยห่อปู่กูอ่ะปัญญาสิครับเค้าเรียกว่าปู่กูอี้ลั่นซ้องเลยปู่กูกูเผ่าหลุไม่อยากอ๋อเพียงครับเอ้อปู่กูเผ่าหลุไม่อยากแล้วตะชาล่ะเดชพี่จองล่ะเดชพี่ครับดีเดชพี่ไม่ปยุตตาแล้วตะชาจองล่ะปริศาตมุบะไม่ရှင်းหลุ ဒီဓမ္မစစ်လေတာမရှင်းလို့ပရိသတ်သမုပ္ပါမရှင်းနဲ့ပုဂ္ဂိုလ်ကြီးဖြစ်နေတာမှန်ပါဗျာခင်ဗျားတို့ပုဂ္ဂိုလ်ကခင်ဗျားတို့အသိဉာဏ်နာမှန်ပါဗျာဟုတ်လားဟိုဓာခွဲကနဲ့သွားခွင်းမှဟိုလောကီသိမ့်ပန်ဆရာတွေကသိတာခင်ဗျားတို့ဓာခွဲကအသိဉာဏ်နာမှန်ပါဗျာဟမ်ဉာဏ်နဲ့အေးရောက်တော့ဒါကြီးညီးတွေပါနေနေတော့ဘယ်လိုဟာအကြီးဘယ်လိုဟာငယ်ဆိုတာဟောမျက်လုံးမိတ်နေအတန်ကြားတ
ွက်ကြီးဒီကြတော့လေတီကောင်းတာတီးတာလားမတီကောင်းတာတီးတာတီကောင်းတာတီးတာပါဗျာဟာအဲ့ဒီနေရာနေတိုက်တဲ့နေရာလားမနေတိုက်တဲ့နေရာလားနေတိုက်တဲ့နေရာပါတတိယဥပမရှိဘူးမင်္ဂလာတရားတော်နေခြင်းပတိယဥပဖြစ်ခဲ့လားဖြစ်ပါဘူးဗျာခိုက်နေတိုက်တဲ့တရားကြတော့ဘာလို့မနေခြင်းလဲလဲနေရာကျုပ်ကြီးခင်လွှဲကြတယ်လွှဲကြရှင်မလူရောလို့မြင်ပါပါပဲအမလီခမရတကြားလည်းဖြစ်ကျင်ညာတော့ဘူးဥရိတကြားလည်းဖြစ်ကျင်တော့ပဲလက်ကပညာသူဟောတာတကြားတော်တော်ဖြစ်ကျင်နေတယ်သီသီခြားခြားကြည့်ပါဥစ္စံတို့ဒကာဓမ္မတွေမင်္ဂလာတို့ကလူတွေနဲ့တည်းကြံစီတာဘယ်နှစ်နှစ်တုန်း7နှစ်နှစ်အဖြေကိုအမှမပေါ်ဘူးမပေါ်ပါဘူးခိုင်းဘုရားကိုယ်တော်မြတ်ကြီးနတ်သားရှောက်လို့ဟေးအတိဝနာစဘာလနာစဟောတာလေဗျာပါဏိတနိစ္စပူဇာစပူဇာနေရနာဣတံမင်္ဂလာဟုတ်ပါပါအေးမင်းတို့တဏ္ဍနဲ့ဖော်လို့တော့သံတရားမှာမင်းတို့မျောကြည့်တခါမြုပ်ကြည့်တလဲဆိုတော့ဒါလူမိုက်လန်းစင်ပဲဗျာဓမ္မညမတပြောရင်အမှန်တိုင်ပြောရင်ဒါတဏ္ဍနဲ့ဖော်လို့ရင်တခြားလားလူမိုက်လန်းစင်လူမိုက်လန်းစင်ပါဟေးသူတည်းမှာဒိဋ္ဌိကပါတယ်ဗျာလောဘတာကတံဒိဋ္ဌိကတံပြုတ်တံလို့တင်းကြောကဆိုးထားတော့ဒီတဏှာထဲမှာဒိဋ္ဌိမပါဘူးလားခိုင်ဒိဋ္ဌိပါလို့ရှိရင်ဘုရားကယဝလန်စုအုတ်ခေါင်းပြီးလားမင်းအဲ့ဒါတဲ့ဒိဋ္ဌိအများရှောင်းกว่าမင်းလူမိုက်ဘွားကအများကြောက်အောင်လို့မှန်ပါပါမဆိုးတော်လေးဆိုပြီးတကယ်သူအဆုံးမပေးထားတဲ့ဒေသနာတော်ကြီးညှိလိုက်တဲ့အခါကျတော့ညံထဲမှာမပေါ်ဘူးလားပေါ်ပါဘူးခင်ဗျခိုင်စွန့်အောင်လုပ်ပါဆိုတော့ပါဏိတနိစ္စအဲပြီးဝဲလိုက်တဲ့တရားဆိုတာခင်ဗျားတို့ခန္ဓာကိုယ်ကဖြစ်ပြဲအနိစ္စဒုက္ခအနတ္တအဲ့ဒီလက္ခဏာကြီးသုံးပါမြင်ပါခင်ဗျားတို့မိဝဲလိုက်တဲ့ဟောဒီအနိစ္စတည်တဲ့ညာဒုက္ခတည်တဲ့ညာဆိုတာခင်ဗျားတို့ဝဲနဲ့မပေါ်ဘူးလားဟုတ်ပါဘူးအဲ့ဒီကြတော့ပါဏိတသဘောမရောက်ဘူးလားဟုတ်ပါဘူးခိုင်ဖြစ်ပြတစ်ချက်မြင်ရင်ကိုပါဏိတသဘောရောက်သွားပြီဟုတ်ပါဘူးဖြစ်ပြတစ်ချက်မြင်လိုက်ရင်ပါဘူးပါဏိတသဘောရောက်တယ်ဆိုတာပရိသတ်သဘောပါဖြတ်တာကိုဗျဖြတ်တဲ့လက်နဲ့သူမရဘူးလားရသွားတယ်မင်းအဲ့ဒီတရားကိုအာကိုကွာဟောပါဏိတလည်းပြည့်ရောအာကိုရတရားစစ်သိတွေ့တဲ့အတွက်ခိုင်ခန္ဓာကိုငဲ့မှလာတဲ့ညာကိုအာကုသွားတာခိုင်ညာအာကုသွားရင်တော့ဒီညာဝိပဿနာညာနေနောက်ဆုံးမဲ့ညာဘုံညာတိကျေးဇူးမပြုဘူးလားပြုမှာခိုင်အဲ့ကြတော့မဲ့တရားဖို့တရားပူဇော်ပါဤရှ िख ိုးပါဤလာမလာဘူးလားလာပါပါဘုရားဒီလိုအဲ့လောက်နည်းနည်းတဲ့မင်္ဂလာတုတ်ကိုခင်ဗျားကအိမ်တက်ကလေးပါလေးဆိုအရှင်ဘုရားမင်္ဂလာတုတ်ကလေးချင်းမြင်ခဲ့ပါမင်္ဂလာဒါလောကီမင်္ဂလာတော့ဟုတ်ပါတယ်နော်တကယ်မင်္ဂလာအစ်စ်တော့ဟုတ်ပါပါဗျာ
ဗရင်ကြိုက်ဘူဇော်တိုက်တဲ့မင်္ဂလာကိုကြိုက်ချင်အောင်ကြိုက်ပါမှန်ပါပါဘောင်းဆိုတော့သာသနာတွင်နဲ့တွေ့ပြီးသာနာတွင်နားနဲ့နားထောင်ပါနော်မှန်ပါသာနာတွင်နားဆိုတာတစ္ဆာတိတဲ့ဉာဏ်ကိုဆိုလိုသည်ဒါတစ္ဆာတိတဲ့ဉာဏ်နဲ့ကြည့်တော့ကိုင်းခမရလူမျက်ပေါ်မှာဒါကွန်းတော့တကယ်ယရနာဗျာမှန်ပါရိုးဆရာတော်ဘုရားရန်ကုန်မှာဟောတော့ဟိုသခင်ဝတ်တင်ဆိုတာခမရလူနာမည်ကြီးပါပဲဒီပုဂ္ဂိုလ်ကအဲကောင်းရောက်ကောင်းွယ်လောက်ကင်စားနေတာတကြည်တော့အပြည့်မရှိပါဘူးဆိုတော့မင်းကတိလနေရပြောတာကွာတဲ့ဘာဝနာထဲကဘွဲ့ပေါက်နေတယ်တဲ့မှန်ပါပါဟုတ်လားပစ္စည်းကြရဲဆိုတာကောင်းရောက်ကောင်းွယ်ဆိုတာဒါသူအမှန်ပြောတာပဲမလိမ်မှုမကောက်ဘူးကောင်းတော့ရောက်ချင်းကောင်းတော့ဝေချင်းသူလုံညာတော့လေဟောဒီလူချင်းနဲ့တဏှာရှိမရှိရှိပါဘူးဒီမှာကောင်းရောက်ကောင်းွယ်ဆိုတာကာမဘဝလေကာမဘဝနောက်ပြန်တွေ့ရင်ဟောဒီကဥပါဒါဥပါဒါနောက်ပြန်ဆုတ်လိုက်တော့ဒါနာဘဒုခင်လို့ဆိုတော့ဟောဒီခန္ဓာကြီးခင်လို့မှန်ပါပါ။ gain ခင်ဗျားတို့စဉ်းစားဟမ်ငါတိလနဲ့ကတော့လုံတာအမှန်ပဲမှန်ပါပါ။မင်းကြီးနဲ့အမှန်ပဲတိလဘက်ကတော့ကာယကံဝစီကံလုံတယ်လေကောင်းတော့ပြောခြင်းကောင်းတော့အမှုပြုခြင်းဆိုတဲ့တမဝါစာတမကမ္မန္တတမအာဇီဝပေါ့ဗျာ။သို့တော်ကိုယ်တော်ကပြောသလိုပဲတကယ်တမ်းကြည့်လိုက်တော့ gain တမရိဓိမျက်မျက်လုံးကပါရလားမပါဘူးဗျာခင်ဗျားတို့တေချာတွေး gain ဘယ်ဒီတော့ဘာဝနာနဲ့ကဘွဲ့ပေါက်နေတာဝိနည်းမှာခင်ဗျားတို့မနောကံကဘွဲ့ပေါက်နေတာမှန်ပါဒါခင်ဗျားတို့ဆက်ရှင်မှုတွေမဟောသေးဘူးလို့ဆရာတော်ဟောသွားပါလေမှန်ပါဒါခင်ဗျားတို့နေတိုင်းပြိဿသဘုပ္ပါဖြစ်နေတာလေဖြစ်နေတာအိမ်မှာနေတော့အမလေးကလေးတွေတွေ့တော့လေသူတို့ကောင်းမှုသူတို့အတိတ်ဟုတ်လားကိုမျက်စိမိတ်သွားတော့သူတို့နေတတ်အောင်ထိုင်တတ်အောင်ပြောတတ်အောင်ဆိုတတ်အောင်ဥပ္ပကြီးမသိဘူးလားသိပါရဲ့ဗျာဒါကောင်းတော့ပြောခြင်းပေါ့မှန်ပါကောင်းတော့ပြုလုပ်ခြင်းမဟုတ်ဘူးလားဟုတ်ပါရဲ့တို့တော့ခမရခန္ဓာကိုယ်တည်းကကိုင်းညာမပေါ်ရင်ဒီဘလူနဲ့ဖော်လို့ပါလားမှန်ပါပါဟုတ်ပါပါဗျာဒိဋ္ဌိတဏှာနဲ့ဖော်မလို့ဘူးလားဟုတ်ပါပါဗျာကိုင်းဒါဖြင့်ဥစဉ်တို့တရားဓမ္မဒီခမရတို့တီလကဘေးဒီပါတားနိုင်ရဲ့လားမှန်ပါပါဟင်ဘေးတားနိုင်လေဗျာမှန်ပါဟုတ်ဥဒိဋ္ဌကြီးမတားနိုင်လို့ဟိုမှာရောက်သွားတာတန်းကြီးတောင်ဖြစ်သွားတာတန်းကြီးဖြစ်သွားပါလားကတ္တပတာနာနောက်ပိုင်းမှာဟုတ်အနည်းနဲ့တောင်းတန်တဲ့ဆောက်တည်တဲ့ဒီလားတန်တရားကုတ်ကုဆာအပြည့်ကလေးကနေချလိုက်တာအေလပတ္တနဂါကိုသွားဖြစ်တာမှန်ပါဒါကွန်းတော်ပြောလို့အပြည့်ပြောတာလားတကယ်အကုရာရှိကိုပြောတာလားအေးဒီလားဆောက်တည်လေခင်ဗျားတို့ဟောဒီခန္ဓာဝေဒုက္ခမှာကြွရပါလိမ့်စုတသက်လုံးဆောက်တည်သိမ့်မွန်မြတ်တယ်မှန်ပါနောက်ဘဝအစင်းလည်းလှပြစီဆိုရင်တော့သွားပြီအစင်းဆိုတဲ့ကဇာတိလာပြီဇာတိရမှာပါဟုတ်လားအတန်ကြာညနာမြင်ကျေးဇူးပါလေ။မင်းတန်ကြာကနာပါစေ။ဒီစုတွေပေးဘူးလားဥပါကြီး။ဟုတ်။အဲ့ဒီစုတွေပြန်ပေးဘူးလား။ပေးရတော့ဗျာသမုဒ္ဓိတစ္ဆာနည်းနည်းကြည့်ပြီးတော့လား။ငိုကကိုကသမုဒ္ဓိတစ္ဆာအနည်းနဲ့ပေးတာလား။ကိုကကြိုက်နေလို့ပေးတာလား။ရိုးရိုးဖြစ်ရှင်းပါတည်လားကြီးမနေ့ကစောက်တည်တာလား။ဒီကဒုတိယမှာလည်းအခုပြန်ဆောင်ပြတ်ပြီ။ဒီကပြောင်းမှာလည်းသူပြေးရတယ်။မလေးအဲ့ဒါမိခဲ့ကြီးပြေးတာလေဟိုကလည်းတကယ်ရမိခဲ့မှကိုမသိဘူးအတင်းသိမ့်ပိုက်တာ။မှန်ပါပါ။သိစားဗျာ။မှန်ပါ။အမတန်ကြောက်စရာကောင်းတယ်နော်။မှန်ပါပါ။ဒါကြောင့်သစ္စာသိဖို့ရာဘုရားကအေးဆရာကောင်းသမားကောင်းဆရာပါဆိုတာခမရသတ္တုကနိဗ္ဗာန်အင်္ဂုတ္တပါဠိတော်သောတာအဝါတော်လာအရိယဖြစ်ဖို့ရာတွေ့သဗ္ဗရိတတံတေဝသောတပ္ပတိအင်္ဂံတတ္တမသာဝနံသောတပ္ပတိအင်္ဂံယောနိသောမနတိကာယသောတပ္ပတိအင်္ဂံဓမ္မာနုဓမ္မပရိပတ္တိယသောတပ္ပတိအင်္ဂံလို့ပါဠိတော်မှာလာပါတယ်မြန်မာလူပြောတော့နံပါတ်1ကဆရာကောင်းသမားကောင်းဆရာမှန်ပါပါ။ဗံမြညာဆရာနဲ့တို့တို့ကိလေသာပယ်တတ်လို့ရမယ်လို့မထင်နဲ့နော်။ကိလေသာစင်မိတာပုဂ္ဂိုလ်ကပေးတာတော့တို့တို့ကနဝေတိန်တော်ကဖြစ်ဖြစ်သွားသေးတာ။ဘုမောကဆရာတော်ဘုရားကြီးကတကယ်တမ်းကိလေသာစင်ကြယ်ပြီးသားပုဂ္ဂိုလ်ကြီးဟမ်ကိလေသာမြူးမကြောင်တတ်ပြီးသားအရတ္တမဲ့နဲ့ကိုတတ်ထားတဲ့ပုဂ္ဂိုလ်ကြီးအေးဒါကကိုယ်ကတော့ပြီးတာကိုပဲကျုပ်လို့တချို့တချို့ကမနာတတ်ဘူးတဲ့ဒါဟုတ်ဆရာတော်တရားအသံကြီးပဲဆိုကိစ္စမရှိဘူးတဲ့ဟိုကဝေါ်ဆိုတော့ဖြေလိုက်တော့အတော်ခက်တယ်တဲ့ဘာဖြစ်ဖြစ်သွားမှကိုမသိဘူးတဲ့ဒါနာစားမရှိဘူးလို့တော့ကြအဲ့ဒီဝေါ်တဲ့ကိုပါလာမယ်မမအမေးပြီဘူးဗျာအမေးပြီနဲ့ဟောတော့ကိုကတော့ဆရာတော်အမေးတော့သူပရိသတ်ကတော့ခုဦးဇင်းတို့ပြောနေတော့အကိုင်းဥပ္ပကြီးဒီကပရိသတ်ကမဖြေဘူးလားဖြေတယ်လားအဲအဲ့ဒီဥစ္စာဖမ်းပြီးတော့ခင်ဗျားတို့တနေရာမှာဖွင့်ကြည့်သ
ဟဲ့ဥဒ္ဓမတာရဟောတာတော့ရှင်းပါတယ်နောက်ကနေအော်ဓာရီကဘာတွေအော်မှလည်းမသိဘူးဆိုတော့ဂိုင်ခင်ဗျားတို့နားနေတဲ့ပုဂ္ဂိုလ်ကဂိုင်သူကဒီတရားပေါ်ရှင်းလို့လားမရှင်းလို့လားရှင်းပါဒါပါဗျာဆရာတော်ဟောတဲ့တရားအမတန်အနှစ်သာရရှိတာသို့တော့သူပရိသတ်မဖြစ်သေးလို့သူပရိသတ်ဖြစ်လာပြီဆိုဥစဉ်တို့တရားတော်တချို့မနာတော့ဘူးမှန်ပါဆရာတော်တရားဘောပဲအာယုစုဆိုင်ပြီးတော့တခါလဲကြာသွားတော့မှန်ပါဒါအလုံးကိုဝန်တာသွားတာမှန်ပါအဲ့ဒီလူဖြစ်အောင်လို့ခင်ဗျားတို့ဒီနေ့ဝါထွင်းမှာဆရာတော်တရားကိုနားပြအောင်နားပါမှန်ပါပြောကြတော့ဦးစင်းဟောလာရန်ကုန်မှာရိုက်ထားတဲ့ TV တရားနှစ်ပွဲစလုံးနဲ့ရှိပါတယ်သူတို့ပြတဲ့နေ့အချိန်ကြာပါလိမ့်မယ်အမေရိကန်မှာဟောခဲ့တဲ့ဥစ္စာလဲ TV ရိုက်ထားတာပါပါတယ်ပြတဲ့နေ့အချိန်ကြာပါလိမ့်မယ်မှန်ပါအဲ့ဒီတော့ခါဘုရားတို့တရားဓမ္မတွေဒီဆရာကောင်းတမကောင်းနဲ့တွေ့ဖို့ရဆရာကောင်းတမကောင်းကကြီးကျယ်တော်ရှင်မဟုတ်ဆရာတော်ဘုရားကြီးအနည်းရှိရတထောင်းမှဆရာကောင်းတယောက်ပေါ်တာကွဒီလူကိုရေရေတင်းတင်းကြီးအမိန့်ရှိသွားတာဒီကြားထဲမှာမပေါ်ဘူးလို့ဦးစင်းတို့မပြောရပါဘူးဘယ်နဲ့ဗျာရှင်အာဟံပြီးတဲ့နောက်ကြားထဲမှာမပေါ်ဘူးလို့ဘယ်ပြောရမလဲဟိုမှာကိုယ်တော်ပြောလို့ဦးထိတ်လိုက်ရေးထားတယ်ဟုတ်လားအထေရုပ်ပတ္တိတရားရှိနေတာကိုဟုတ်လားသို့တော်ပရိသတ်ပါတခါလေနားလေပြီးတော့ကုဘာသာနဲ့ကိုပါဠိတော်ရွတ်နေရင်ခင်ဗျားတို့နားလေဘူးမလွယ်ဘူးဗျခင်ဗျားတို့တွေမဟုတ်ဟောဒီဟောတဲ့ဘုန်းကြီးကိုနားလေဘူးသိမ့်မလွယ်ဘူးပါဠိကိုတော်တော်လေ့လာယူအောင်မယ်ဒါမှပါဠိတော်ရဲ့သဘောကအမတန်နင်းနေတာ तू ကခုခင်ဗျားတို့စဉ်းစားကြည့်ဒီသောသောကယူလိုက်တယ်မင်္ဂလာတုအာတိဝနာစပါလနာခိုင်လူတိုင်းတည်တာကတမျိုးခုခင်ဗျားတို့ပြောပြလိုက်တော့ပဲသိပြီးတော့နင်းနေတဲ့သဘောမရောက်ဘူးလားရောက်ပါဟုတ်လားလူတိုင်းတိတာကပြင်ပက်ကလူမိုက်မပေါင်းနဲ့ကြီးပြောတာဗျာကိုမိုက်တာကိုတိတာမဟုတ်ဘူးဟာကိုမိုက်နဲ့တရားဖြစ်တဲ့ဟောတဏှာနဲ့မပေါင်းနေကွာသူနဲ့ပေါင်းရင်လည်းလူမိုက်ဖြစ်မှာပဲဘောင်းဆိုတော့ခင်ဗျားတို့တဏှာနဲ့ပေါင်းရင်ဟောဟောဇာတိဒုက္ခခင်ဗျားတို့ရမှာသူလည်းကြိုက်တယ်ဗျာတဏှာကမကြိုက်ဘူးလားကြိုက်တယ်လားဟောညာနဲ့ပေါင်းကွာဓမ္မပဏိတဖြစ်မယ်ဆိုတော့ဟိုပြင်းပြကပုဂ္ဂိုလ်ပြောတာမဟုတ်ကိုဝင်းနဲ့မဲခင်ကိန်းအောင်လို့ဓမ္မကိလေသာရန်သူအောင်ပွဲရပြီကိုယ်တော်ကပြောလို့မင်းပဏိတဖြစ်တဲ့သဘောကြောင့်ဟောဒုက္ခချုပ်ငိမ့်နဲ့နိဗ္ဗာန်ကိုမင်းညာနဲ့တွေ့နိုင်မဲကွာအဲ့ဒါပဏိတလမ်းစဉ်ပဲဟောဒါပရိသသမုပ္ပါဖြတ်တဲ့လမ်းစဉ်ပရိသသမုပ္ပါဆက်တဲ့လမ်းစဉ်ကဘာလလမ်းစဉ်ဒါကိုမငှက်မညာပဲနဲ့အမှန်တိုင်ပြောရင်လေဟုတ်လားသစ္စာဆိုင်အောင်ပြောလို့ရှိရင်အဲဆက်နေတဲ့လမ်းစဉ်ကဘာလလမ်းစဉ်ပြအောင်လုပ်တာကပဏိတလမ်းစဉ်ကဲပြအောင်လုပ်လို့ပြတ်သွားတော့ခင်ဗျားတို့ပူတော်တိုက်တဲ့မတရားဖို့တရားရှိခိုးပါ ਈ ဆိုတာမလာဘူးလားလာကဲအဲ့ဒီပါဠိတော်ဟာဒီမင်္ဂလာတုတ်တစ်ခုတည်းပဲခင်ဗျားတို့တွေးကြည့်သာတချို့သိဘုံနဲ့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 ယူဘုံနဲ့အကွာဦးလားကွာလားအေးသို့တော့ပုဂ္ဂိုလ်အစ္စတရားကြည့်ပြီးညံ့နုတဲ့ပုဂ္ဂိုလ်ကြတော့ညံ့နုတဲ့လျှောက်အထည်ပြပြီးတော့ပုဂ္ဂိုလ်ပြဟောရတာပေါ့ဒါအပြစ်မပြောနဲ့နော်ဉာဏ်ရင်းတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောရအောင်ပြောပြီဆိုတော့ပရိသတ်သမုပ္ပါတစ္ဆာမပါဘဲနဲ့ပုဂ္ဂိုလ်တ attva စိတ်သုံးတဲ့တရားသုံညတဆိုင်တဲ့တရားဟောဖို့ရလွယ်ပါလွယ်ပါပါဘုရားလွယ်ဘူးဥစ္စာတိချာမစမ်းပါတိချာမကြစမ်းပါအဲ့ဒီတော့ဥစဉ်လူတရားဓမ္မလေဒီတစ္ဆာသိဖို့အကြီးဟာတာဉာဏ်လို့မြင်တယ်ကိုယ်အမိုက်စားသူများသိမ့်ပါလားကိုယ်ဉာဏ်နဲ့ကိုယ်သိမ့်ရမှာလားเฮ้ยถ้าอย่างนั้นธรรมปราชญ์တော့กูไม่ตันไม่มั่นดีเนี่ยตောฏฐานดีดิเฮ้ยอ๋อไม่ตันไม่มั่นดีเนี่ยตောฏฐานดูจ้ะတော့ไม่ตันไม่มั่นดีတော့อวิชชาชุบอยู่อวิชชาอุราปาฏิဆိုတော့ညံလဲပေါ်ရာယောဟောဒီกูကတော့ปรมวิปัสสนาမဲ့နောက်โลกุตตยาမဲ့ပေါ်တော့ไกดุขชุบတဲ့နိဗ္ဗာန် तू မတွေ့ဘူးล่ะတွေ့ဟောไม่ตันไม่มั่นดีเนี่ยตောฏฐานดีเนี่ยไม่ตากูเล็งมาเลยเต็นเนี่ยปุ๊กว่าไม่ตะไม่ได้ปุ๊กเว้ยဆိုတော့ไก่ခင်ဗျားတို့ဒီတဏှာနဲ့ပေါင်းရင်ไก่เล็งมาတယ်လို့ပြောမလားไม่တယ်လို့ပြောအဲ့ဒါเล็งมาတယ်ထင်းနေပြီတော့ဆိုရင်ထင်းနေရင်တော့ไม่ตะไม่ได้အတွက်နောက်ဒုက္ခမရဘူးล่ะยะครับตันเตยอวัยจิไม่ปี้อูล่ะด่าตุญญาผิดศีลล่ะเด้กูผิดศีลกูပြောနေล่ะดาဖြင့်กูไม่ตากูติผู้ยาก็พยาตานาเนี่ยจုံมากเสียกองตมากองเนี่ยสงมากကိုယ်မလဲထောင်းနိုင်တဲ့ညာနာလိပါမနော်ဘောင်းဆိုဒီနေ့ကဦးစင်းနောက်ဆုံးကျေးဇူးပြုတဲ့နေ့ဟုတ်ဘောင်းဆိုဦးစင်းတို့ရန်ကုန်သွားပြီးဝါကပြီးတရားပတ်တွေခံရမယ်အဲဒီတော့ဟိုရောက်ရင်လဲဦးစင်းတို့ဒါကြိုးစားပြီးတော့ကျေးဇူးပြုရမှာပဲအခွဲချုပ်ဆိုတော့လဲအဲတာမြင်ညပြောလို့မလွယ်ဘူးနေဘောင်းဆောင်ကလာကြတာလीနော်အဲဒီတော့ဦးစင်းတို့တရားဓမ္မတွေဒီဝါတွင်မှာအေးကိုမိုက်တာကိုမိုက်မန်းတိပြီးတော့ကိုမိုက်စားကိုသိမ့်နေအောင်ကြတော့ဖြင့်
ဥစဉ်တို့တရားဓမ္မတွေတစ္ဆာတိတဲ့ညံကိုအာကုရမေမှန်ပါဗျာခင်ဗျားတို့ခန္ဓာအာမကုနေမှန်ပါခန္ဓာအာကုလေလေလွဲလေလေပေါ့ဗျာခန္ဓာခင်းလေလေလွဲလေလေပေါ့တဏ္ဍာဘောလို့ယင်ခင်ဗျားတို့ကိုတော့ဥပါရံကံနေဟိုဘက်ဇာတိကျေစုပြုမယ်ဆိုတာဒီပရိစ္ဆသမုပ္ပါဆက်ရဒေသနာတော်ကမပြဘူးလားပြတယ်ခိုက်ညံကိုဘောလို့ယင်ဝေဒနာနိရောဓာမှန်ပါဗျာအာတခါတည်းကိုခင်ဗျားတို့ဒုက္ခချုပ်တဲ့နိဗ္ဗာန်ကိုမဲခင်ကဆောင်ပါခင်ဗျားတို့ကပို့ပါလို့ပြောနေဘူးမလို့ဟေးကိုယ်တော်မြင်အပ်တဲ့တရားတာကဲ့ရဲ့နိဗ္ဗာန်ကအဲအရဆယ်မျက်နှာရှိတယ်လို့ဘုရားကလည်းဟောတယ်မဟုတ်ဆရာတော်ဘုရားကြီးလည်းအမိတ်ရှိခဲ့တယ်ဒါဖြင့်တသံတရားလုံးကကိုင်းလိမ်ပါတဲ့ဘဝနဲ့လာခဲ့တာလားလူမိုက်ဘဝနဲ့လာခဲ့တာဒါခင်ဗျားတို့ဒါပရိစ္ဆေသမုပ္ပါဒ်သိတော့သမုဒယသစ္စာဘောလုတ်ကလေးကမိုက်တာဘောဗျာဟုတ်တာဒုက္ခရောက်တာသိလို့ရှိရင်တော့ကဲသမုဒယသစ္စာဘောလုတ်မှာလားမေကသစ္စာဘောလုတ်တာဟေးမေကသစ္စာဘောလုတ်ရင်တော့ကဲကိုယ်မိုက်စားကိုယ်မသိမ့်လားသိမ့်အေးဒါကြောင့်မိုက်တာမိုက်မှန်းသိတဲ့ပုဂ္ဂိုလ်ကသောတာပန်တည်တယ်ကွမှန်ပါမိုက်တာကိုလိမ့်ပါတယ်သိနေတဲ့ပုဂ္ဂိုလ်ကမိုက်တဲ့မိုက်တဲ့ပုဂ္ဂိုလ်ပဲလို့ဓမ္မပရပါဠိတော်မှာမလားဘူးလားကဲခင်ဗျားတို့စဉ်းစားကြည့်လေကိုယ်ကလိမ့်ပါတယ်သိပြီးတော့ဟောကိုယ်ကတော့တဏှာနဲ့ဘောလုတ်နေတာကိုယ့်ဟာကိုယ်ဟုတ်တယ်သိနေရင်ကိုယ်မိုက်တာတည်သေးရဲ့လားရင်ကိုမိုက်တာမှမသိရင်အနာပေါက်တာမှမသိရင်အနာပြောက်ခြင်းနဲ့စိတ်ရှိပါ့မလားခိုင်းကိုမိုက်တာကိုသိတဲ့ပုဂ္ဂိုလ်ကခန္ဓာညာဆိုင်လိုက်ဟောစိတ်ကလေးပေါ်လဲဘာတစ္ဆာအနာရုပ်ပေါ်ပေါ်ဘယ်ဝိဒနာပေါ်ပေါ်ဟိုလှုပ်လိုက်ငြိမ်လိုက်ပေါ်လဲအာဝါယောဒကူရပူလိုက်အေးလိုက်ပေါ်လဲဒုက္ခတစ္ဆာနှစ်ခုကြီးတို့နှကိုင်းထွက်တာခင်ဗျားတို့ခန္ဓာတွေကဒုက္ခဆိုတာမြူကလေးမှမရှိဘူးဒါဖြင့်ပေါ်သမျှဒုက္ခတစ္ဆာလို့သိရင်ဒုက္ခသစ္စာကခန္ဓာတိတာကညာတိတာကညာဟဲ့ခန္ဓာညာရောက်ဆိုတာသစ္စာညာပြောတာဗျခန္ဓာညာရောက်ခန္ဓာညာရောက်ဆိုတာမဟုတ်ဆရာတော်ဘုရားကြီးသုံးသွားတဲ့ဇကလုံးဟာအလွန်လေးနှစ်ပါတယ်ဦးဇင်းတို့တရားဓမ္မတွေခင်ဗျားတို့ခန္ဓာကိုယ်တွေကဘာပေါ်ပေါ်ဘာသစ္စာလဲဒုက္ခသစ္စာဘယ်ခန္ဓာပေါ်ပေါ်ဘာသစ္စာလဲဒီတွေ့တဲ့ခန္ဓာပေါ်ပေါ်ခင်ဟုတ်လားဘယ်ခန္ဓာပဲပေါ်ပေါ်တာခန္ဓာပေါ်ရ6ဌာနဆိုတာဒါခဏခဏပြောနေလို့နိုင်အချိန်နေစပါမှာဆိုလို့เนาะအေးဘယ်ခန္ဓာပေါ်ပေါ်ခင်ဗျားတို့ရှုရမှာမျက်လုံးမှာပေါ်တဲ့ခန္ဓာနာနှာခေါင်းလျှာကိုယ်စိတ်အဲဒီအတွင်းအာယတနာ6ပါးမှာခန္ဓာအမျိုးမျိုးပေါ်မှာပေါ့ဗျာအေးပေါ်တိုင်းပေါ်တိုင်းခင်ဗျားတို့ကဒုက္ခသစ္စာလို့အမှန်တိတာကတခြားလားမေကသစ္စာမေကသစ္စာဆိုတာတခြားလားတဲ့ညံလားဟောလူမဲ့ပေါ်တယ်ဆိုရင်မဟုတ်ဒီတဏ္ဍသမုဒယသစ္စာမသိဘူးလားသိပါတယ်မဲ့ဒီကိရိတာတတ်တယ်ဆိုတော့ဟောမဲ့ကပေါ်လိုက်တယ်တည်းနဲ့တည်းဟောခန္ဓာပေါ်မှာตายရတဲ့တဏ္ဍပေါ်တဲ့အခိုက်မှာလာသေးလားလာပါဘူးမဲ့ပေါ်တဲ့အခိုက်မလာဘူးပေါ့ဗျာမဲ့မပေါ်ရင်တော့သူပြန်လာမှာပေါ့မလာပါဘူးဒါပြင်းကိုင်းဒီကခန္ဓာဒီကတိတာကညာဆိုတော့ဟောခန္ဓာညာမရောက်ဘူးလားရောက်ရောက်ပါဘူးမလီဒီခန္ဓာညာရောက်ဆိုတဲ့စကားလုံးကမိုးကုတ်ဆရာတော်ဘုရားကြီးထိုးထိုးထွန်းထွန်းဆုံးမသွားတာနော်ခန္ဓာကဘာတစ္ဆာဟောရောက်တဲ့ညာကအဲမေကတစ္ဆာဟောတည်တာကနောက်ခန္ဓာမလာတာကဟာဒါဖြင့်ခန္ဓာညာဆိုတာတခြားလားတစ္ဆာ၄ချက်တပြိုင်နက်လားဒါဖြင့်ဒီတစ္ဆာညာရရင်ဥစဉ်တို့တရားဓမ္မတွေကိစ္စညာပွားယုံပဲရှိတယ်ဒါဒုက္ခတစ္စာပိုင်ပိုင်နိုင်နိုင်ညာနဲ့မှာပေါ်ကျင်တာပေါ်กว่าခန္ဓာတွေကဒုက္ခတစ္စာပဲပေါ်တာပဲလို့ပရမတ်ဆုံးဖြတ်ချက်ချနိုင်မှုအရေးကြီးတယ်။အေးပေါ်တိုင်းပေါ်တိုင်းသူ့ကိစ္စကဘာလို့လို့မေးရင်ဖြင့်ပေါ်ပြီးပြည့်ရမယ့်ကိစ္စသူ့ကိစ္စ။မဟုတ်ဆို तू ကအနိစ္စမျိုးကိုဗျာ။သင်္ခါရတရားဆိုတော့သဗ္ဗေသင်္ခါရအနိစ္စ तू ကအနိစ္စမျိုးလားအနိစ္စမျိုးလဲ။ဒါဖြင့် तू ကဖြစ်ပြီးပြည့်တဲ့ကိစ္စမှာတပါခင်ဗျားတို့ဖြစ်ပြင်ပြောเสียရှိရဲ့လားဒါဖြင့်ခြေချင်းကိစ္စတွေ့လဲပါဒါတုကိစ္စသိတာပဲမှန်ပါပါအဲပြည့်ချင်းကိစ္စတွေ့လဲတုကိစ္စတွေ့တာပဲကဲဖြစ်ပုံရင်ကိုတွေ့ရဲ့လားမှန်ပါပါဟာအဲဖြစ်မြင်နေဖြစ်ပုံရင်မတွေ့တာသိအောင်ကြိုးစားပါမှန်ပါပါဒီလိုဆိုရင်တုကိစ္စကိုပိုင်ပိုင်နိုင်နိုင်ခင်ဗျားတို့ဟေးဒါတွေ့တဲ့အခါမှာတစ်ချက်တည်းတွေ့နေပြတ်တာလားတဲ့အကျဉ်းချင်းတွေ့မှပြတ်တာလားဒါကိစ္စညာဆိုတာသိရမယ်ညာလားပွားများမယ်ညာလားဒါဖြင့်ဘယ်လိုတော့ဘယ်ချိန်ပွားမှာအိုးခန္ဓာကပြောတဲ့အတိုင်းကိုယ်တော်ပြောလို့ပြောသွားရင်အမြင်စိတ်ကပြောသွားရင်ဟာပြတ်သွားပြန်တော့ကြမြင်နာကနေလူကျင်နာပေါ်လာဟာလူကျင်နာလေးကလည်းမြင်မှုကြောင့်လူကျင်မှုဖြစ်ပြီးတော့သူကလည်းပေါ်ပြီးတော့သူကလည်းပြည့်ရတာပဲခန္ဓာကိုယ်ကပေါ်ပြီးတော့မပြည့်တဲ့တရားတည်တဲ့တရားခိုင်နေတဲ့တရားရှိရလား
โอ้นาเรซูดาเลตู้นาတော့လေအရင်နာမချုပ်ဘူးလားဟောဒါဖြင့်ဝေဒနာ तू อ่ะခံစားရင်းကိစ္စလည်းရှိတယ်ပျက်စီးရမယ်ကိစ္စလည်း तू แท้မှာမပါဘူးလားဟုတ်ပါဘူး तू တည်ဖို့ကိစ္စ तू ယူလာတာနော် तू တည်ဖို့ကိစ္စဆိုတာ तू แท้မှာတည်တတ်တဲ့ဇာမိမရဏမိမပါဘူးလားအလိုလိုပြောက်ပြက်သွားတယ်လို့ယူရင်ကိစ္စညာမပါဘူးနော်မပါဘူးဟာဖြစ်ရချင်းကိစ္စကလည်း तू ပြောလားဖြစ်ပေါ်ရမယ်အကြောင်းပြည့်စုံလာရင်ဘဒုတားလို့ရမရပါဘူးပြည့်ရမယ်ကိစ္စကြုံတော့လည်းဘဒုတောင်းမှန်လို့ရမရပါဘူးကိုတော်ကြီးကြွ့ပါဘုံတော်အနန္တကံတော်အနန္တညံတော်အနန္တတကူတော်အနန္တဆိုတော့ကိုတော်ကြီးကနေစာလုံးနေတော့တက်တော်ဟာတော့ကြီးတော့နေစာလုံးနေတော့အကြီးကြီးကတော့မွေးညပေါက်တရားကျေတော့ညီတော်အနန္တကကြည့်ပြီးအရှင်ဘုရားရွှေစင်းနဲ့တူတဲ့ယူကားတော်ကြီးကအကြီးကြီးတွန့်ကုန်ပြီမွေးညပေါက်တည်ကျေကုန်ပြီဆိုတော့ဘုရားရှင်ကိုတော်မြတ်ဒါသောတာပန်တိပိနာတိပိဒါနော်ဟုတ်လားမဟာသောတာပန်တိပိဒါရှင်အနန္တကအဲ့ဒီတော့အနန္တမင်းပြင်းလာကြီးလားကွာဘုရားဆိုတဲ့ဂုံနဲ့ဘာမှမဆိုင်ဘူးကွာခန္ဓာကသူလန်းစဉ်သူပြမှာပဲဒုက္ခသစ္စာဒုက္ခမှာပြเสียမရှိဘူးလို့သူဟောတာတော့သူခန္ဓာကိုကကိုတော်ကြီးခန္ဓာကိုကအဲဒုက္ခသစ္စာမပြဘူးလားပြပါဘူးဟောဦးရမယ်ကိစ္စကြုံတော့ဘာလို့တောင်းမှန်လို့ရလဲနားမယ်ကိစ္စကြုံမရပါဘူးသိရမယ်ကိစ္စကြုံမရပါဘူးဒါဖြင့်သူကိစ္စနဲ့သူလာတာပဲခင်ဗျားတို့ကြည့်ပါလားငါပြောပြင်သိတော့သိတာပဲသိလဲသိရောဒီငါပြောပြင်ဘာဖြစ်လဲသေးသွားတာပဲတို့လားငါပြောပြန်ငါပြောသည်သိပြီသူသေဖို့ကိစ္စသူဒီသိလိုက်တဲ့တပြိုင်တည်းငါကတော့သေဖို့ကိစ္စပါလို့သူသေရသလိုသေရမှာဒီမှာလဲခန္ဓာရဲ့လူဖြစ်လာရင်သူသေဖို့ကိစ္စသူထဲမှာပါတယ်ပါပါဗျာဇယာမိမရဏမိပါဗျာဒါဖြင့်အလိုလိုပျောက်ပြက်တာလားတဲ့ပျောက်ပြက်ပြီးသေဘွဲဝင်ရတာလားဇရာမိမရဏမိလောင်လို့ပြောင်းရတာလားဒါဖြင့် तू သိဖို့ကိစ္စ तू တဲ့မှာမပါဘူးလားအေးဒါခင်ဗျားတို့စဉ်းစားကြည့်ပါဆေးကုချိန်ရရလားခင်ဗျားတို့96ပါးယောဂရောက်တယ်ဆိုရင်တက်ကျွမ်းတဲ့ဆရာသမားနဲ့ကုလိုက်ရင်ဟောရောက်ကင်းတဲ့သဘောရှိမရှိဒီချစ်ပြီးပြည့်ရတဲ့ကိစ္စပဲဘယ်ဆရာကမှဆေးကုလို့ရရလားဆေးကုလို့ကပျောက်ကြလားဟိုးကန္နာကိုရဲ့သမားကြီးအားကောင်းတဲ့ပုဂ္ဂိုလ်ကြတော့ဖြတ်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 နဲ့တခါတည်းမှာခန္ဓာထဲမှာဝေနာတွေကဟေးဖောက်ပြန်လိုက်ပြည့်စည်လိုက်ဖောက်ပြန်လိုက်ဆိုတာကပင်ကိုသဘောစွန့်ပြီးဖြစ်ပေါ်လာတာကိုဖောက်ပြန်တယ်ခေါ်တာအဲအဲ့ဒီဖောက်ပြန်တဲ့သဘောလေးကလေသူသိဖို့ကိစ္စနဲ့သူသိဖို့ဝင်ရတဲ့ကိစ္စမပါဘူးလားဟေးဒီဖြတ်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 ကလေးကြီးနေလို့မဖြစ်ဘူးညာကသုံးသပ်နိုင်ဖို့အရေးကြီးတယ်ဟဲ့ပေါ်လာတဲ့ကိစ္စကလေအိုးသူယူသူပေါ်ရမယ့်ကိစ္စကြုံတော့လေပေါ်မှာပဲပေါ်မှာဘဒုတားလို့ရမယ်ပြည့်ရမယ့်ကိစ္စကြုံတော့လေသူမပြည့်ဘူးလားပြည့်တယ်ခင်ဗျားတို့ထင်ရှားအောင်ပြောပါမယ်ဘုရားကိုတော်မြတ်ကြီးဘုံတော်အနန္တကံတော်အနန္တကိုတော်ကြီးဝတ်တော်ဆနပအကုန်ခံရတယ်တကူတော်နဲ့ကိုတားလို့မရဘူးဟိုးတကူအရာဣတရေရတဲ့ရှင်မောကလန်ကြီးဝေဇယနာပြတ်တာများချီညွန့်တဲ့ချီမနဲ့ညှက်ပြီးဦးတင်းစက်ကတို့လဲအောင်လုပ်နိုင်တဲ့တကူရှင်ကြီးနောက်ဆုံးခိုးသား900ရိုက်လို့ပြိဋိဘံဆန်းရတယ်ဒါကြောင့်ဝတ်အမြင့်ငရေအပါဝတ်ကအမြင့်ငရေကဘုဒ္ဓပတိနဲ့ရရငရေကပြီးသွားပြီ။ဒီဝိကတော့ကိုကြီးသတိညွတ်ညံတော်ကြီးရတဲ့တော့ဝတ်တော်စနပါအကုန်ခါတာ။ဇေသမဏကလည်းမတရားဆွဆဲတာပဲ။ဒေဝရကလည်းကြောင်မောင်းဆင်ပြီးတခါလဲကြီးမတော်သွေးသိမ့်တဲ့အောင်လှုပ်တာပဲ။အဲပလေလေတော့ကြွားပြီးတော့ကိုတော်ကြီးကွန်းတော်ပြောလို့ပဲ။တဝါရင်လုံးကွန်းတော်ပြောလို့ဟဲ့။ပလေလေဆင်ပြီးအလုပ်ကြည့်မနေရဘူးလားနေရ။ဘိုင်းစဉ်းစားကြည့်ပြီးတော့ဒီခန္ဓာရတဲ့ပုဂ္ဂိုလ်တကယ်အပြည့်မြင်တဲ့ဘုရားယဟန္တာများကြတော့ရှင်သာရိပုတ္တရာကြီးကညီးတယ်မှန်ပါဘုရားဂဏိယဟန္တာဖြစ်တယ်ဂဏိပြိဋိနိဗ္ဗာန်စာညင်းနေမှန်ပါဝိမကင်းလို့တာဒီခန္ဓာကြီးကြွေမွေပြုစုစောင့်ရှောက်နေရတာဘယ်လိုပြုဝင်နဲ့ပြုချိုးစုချိုးကောနတ်မှာလားမှန်ပါကြွေချိုးမွေချိုးရောမှန်ပါအာတိမဲ့ပဲဒိုင်းဒိုင်းတိုင်းဟုတ်လားတိမဲ့ပဲကိုနောက်တလားမဆိုဘူးတခါတည်းအတိရှိရမရောက်ရောက်မပြေးဘူးလားပြေးနေဒါဖြင့်အတိကမဥခင်သူကိစ္စလေးကိုညံနဲ့သိအောင်ကြိုးစားစမ်းပါမှန်ပါဒါသူကိစ္စဆိုတာဘာလို့ဆိုတော့ဟောကိုရင်နဲ့အဲသူကိစ္စကဟောပေါ်လာပြီတော့ကြကိုရင်နဲ့ဆန့်ကျင်နဲ့ဟောသူကိစ္စကိုရတဲ့ကိစ္စကနေဆန့်ကျင်တဲ့ကိစ္စဖြစ်လာကြမှန်ပါဟောခဏခဏဖောက်ပြန်တဲ့သဘောပြည့်စည်တဲ့သဘောမပြဘူးလားတီးတန့်လုံးမှလုံးလို့ဖြစ်တဲ့အလုပ်လို့မယူပါနဲ့မှန်ပါဘယ်ကိစ္စညံဆိုတာပွားများတယ်ဆိုတာခဏနောက်ကညံစင်လိုက်နေလို့ရှိရင်အဲ
ကိုယ်နော်ပြောလို့ကဲဒုက္ခတစ္ဆာကိုမက္ကတစ္ဆာနဲ့အာယုံပြုတဲ့သဘောမရောက်ဘူးလားရောက်ပါပါဘုရားကဲအဲ့ဒီကိစ္စညာခင်ဗျားတို့ပထမတော့နည်းနည်းခဲရမှာပေါ့ဗျာကျင့်သားမရခင်ကျင့်သားရလာတော့ခင်ဗျားတို့စဉ်းစားကြည့်လားဘိုက်ကယ်စီးကစားတင်တော့ထူလဲတာနဲ့ဒူးကွဲတာနဲ့မဖြစ်ဘူးလားဖြစ်သလားဘုရားအမျိုးသမီးတွေလည်းဘူးခဲ့မှာဘိုက်ကယ်ကတော်စီးလို့ဒါဥပမာလေးနဲ့ပြတာနော်ကဲတက်ကြွန်းသွားတော့မနေရဲ့အဲလက်ကလည်းအဲသူ့နေရာနဲ့သူဟမ်မျက်စိကလည်းရှောင်ရှောင်ဖို့လင်းပြုတ်ပေါ်ရခါတယ်အဲသူ့ကိစ္စသူအကုန်လုံးလှုပ်သွားတာပဲဒီမှာလည်းကျင်သားမရခင်ကတော့ဟာလွန်ပြီကမှသိလို့သိအဲကိုကတော့ပြောလို့မိသွားလုံးလုံးကိုမသိလိုက်တာလည်းရှိတာပေါ့ဒူးကွဲတာတို့ဘာလို့ရှိရဲ့ရှိကောင်းမှုရှိမှာပေါ့နောက်စည်းတတ်သွားတော့အမလီကြော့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 နဲ့သူ့လမ်းသူဖြောင်းလို့မသွားဘူးလားသွားတယ်ဒီမှာလည်းလုံးစာကိစ္စမရှိခင်တော့ဘုံနဲ့တခါတဲ့ကိစ္စညာဘာဝိတ္တပါကိစ္စအခွက်ကြတော့ဘုံနဲ့မတွေ့နိုင်ဘူးအဲကြော်လိုက်သွားလိုက်ကြော်လိုက်သွားလိုက်ဒီလိုပဲနေဥမာပဲညာမရင်သေးတော့ညာလည်းရင့်လာရောဟမ်ဘိုက်စကယ်စီးတတ်တယ်လို့ပေါ့ဗျာမော်တော်ကားမောင်းတတ်တယ်လို့ပေါ့ဗျာဟမ်ရှောင်ရမယ်ညာသူ့ဟာသူရှောင်မယ်တိမ့်ရမယ်ညာသူ့ဟာသူတိမ့်မယ်ဖြောင်းဖြောင်းမောင်းစရာရှိတယ်ညာသူ့ဟာသူဖြောင်းဖြောင်းသွားမယ်ဒီမှလေးပဲတဲ့ကျင့်သားမရသေးခင်တော့ခက်တယ်လို့ထင်ရတယ်ကျင့်သားရတဲ့အချိန်ကျတော့ထိုင်တိုင်ရရသွားသွားလဲအောင်လဲအောင်သူကိစ္စကိုပိုင်ပိုင်နိုင်နိုင်သိနေရင်ဒီကိစ္စညာကကိုင်ကိလေသာကိုပေါအောင်မလုပ်ဘူးလားလုပ်ဟဲ့ပေါအောင်လုပ်မှပြောင်းတဲ့ရှိရောက်မှာပေါ့ပေါအောင်မှမလုပ်ရင်ခင်ဗျားတို့ပြောင်းတဲ့ကိစ္စတွေ့ပါမလားဟေးနောက်ဆုံးတကယ်ပါလို့ပြောင်းပြီဆိုတော့ခင်ဗျားတို့ဖြစ်ပြီးပြည့်နေတဲ့ခန္ဓာကြီးခင်ဗျားတို့ကိုယ်တိုင်ညာအောင်မှချုပ်တာမြင်မယ်ဗျာပေါင်းဆိုဒီဒုက္ခရဲ့အဆုံးမှာနိဗ္ဗာန်ဆိုတဲ့နိရောဓသစ္စာရှိတယ်သူရုဏဝတိတုံးမှာဒုက္ခတအန္တံကရိတ္တိဒုက္ခတဆိုတဲ့ဖြစ်ပြည့်ဤအန္တံအဆုံးကိုသစ္စီကရိတ္တိညာအဖြင့်မျက်မှောက်ပြုရလိမ့်မယ်လို့ဘုရားကတိတိကျကျမဟောခဲ့ဘူးလားဒါဖြင့်ဒုက္ခတွေ့တဲ့ပုဂ္ဂိုလ်ကဒုက္ခနဲ့နေခြင်းမလားဒုက္ခမှာကျွတ်ချင်းအလိုရှိမလားအဲဒီဒုက္ခတိတာအဝိဇ္ဇာလားဝိဇ္ဇာလားဟောဒုက္ခကျွတ်ချင်းအလိုရှိတာလဲအဝိဇ္ဇာလားဝိဇ္ဇာလားဟာဒုက္ခကြွခြင်းအလိုရှိတော့ဒုက္ခကြုတ်တဲ့သဘောဒီပုဂ္ဂိုလ်မြင်တိုက်မမြင်တိုက်မြင်ပါပါဘုရား။ဒါကျင်ခင်ဗျားတို့မမြင်တိုက်လို့ဟောလာမတွေ့တိုက်လို့မမြင်ရတာလားတဲ့မြင်တိုက်တဲ့တရားမကိန်းလို့မမြင်ရတာတကယ်ခင်ဗျားတို့ဒုံလဘငါးပါးမိကျင်တာနဲ့မိတယောက်မှမပြည့်စုံတဲ့ပုဂ္ဂိုလ်ဒီထဲမပါဘူးပြီးတော့ပါရမီရှိရမယ့်ပုဂ္ဂိုလ်လည်းတယောက်မှမပါဘူးဒီထဲဘုရားလောင်းပါလားမပါဘူးပါပါဘူးလက်ဝဲရံလက်ရံမပါပါဘူးအခုနေပါရင်အခုယူမဲ့ပုံကိုယ်ဆိုတော့ခုကైတစ္ဆာတရားပြောပြီတစ္ဆာအတိုင်းခင်ဗျားတို့ကနှလုံးသွင်းဖို့ပဲအရေးကြီးတယ်ဒါပေါ်တိုင်းပေါ်တိုင်းကသူ့ကိစ္စသိနေမင်းနေခဲ့တော့ဆိုတာဒီနေ့လာမှာပေါ်ဗျာအနာပေါက်တာသိနေတဲ့ပုံကအနာပြောက်ချင်းလူရှိတယ်လို့ဒုက္ခတစ္ဆာသိတဲ့ပုံကနိရောဓတစ္ဆာကြိုက်နေဒုက္ခတစ္ဆာကိုပိုင်ပိုင်နိုင်နိုင်မသိတဲ့ပုံကနိရောဓတစ္ဆာဘယ်လိုမှညာကြိုက်ကြိုက်ဖို့ရမလွယ်ဘူးအဲ့ဒါကြောင့်တစ္ဆာသိမှနိဗ္ဗာန်ရောက်မယ်။တစ္ဆာမသိရင်နိဗ္ဗာန်မရှိဘူး။ရှင်းသွားခြင်းရလား။ဒါဖြင့်တစ္ဆာသိတဲ့အလို့ကိုပြောပြီးတော့ဒါဘုရားကိုယ်တော်မြတ်ကြည့်ရလဲ။ဏိရောအာနန္ဒာမှားတယ်။မင်းရွှေတွေမျိုးတွေမင်းကြည်ညိုတဲ့ပုဂ္ဂိုလ်တွေကွာတစ္ဆာသိအောင်ပြောပြစမ်းပါလေ။ဘုရားကအမေ့ရှိတယ်နော်။ကိုယ်လည်းမိုးကုတ်ဆရာတော်ဘုရားကြီးဟောသမျှတရားဟာတစ္ဆာဆိုင်တဲ့တရားကြီးဖြစ်တဲ့တွေ့ဟေးဦးဇင်းတို့ကလည်းဒီဓမ္မရိပ်သာကြီးမာလာပြီးအားပေးကြ၊ကူညီကြ၊စောင့်ရှောက်ကြ။အဖက်ဖက်မှအဲကျေးဇူးပြုနေတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့တွေ့။သစ္စာတိအလုတ်ကိုဒီဝါဒမျက်မှာဝါလဲကြွ့ရောကိုဒုက္ခကိုကျွတ်တဲ့သဘောရောက်ပြီးငါဖြင့်ခိနာသာတိဂုတိတံဓမ္မစရိယံကတံကရဏိယံဆိုတဲ့ပါဠိတော်ဒီအတိုင်းပေါ်ဗျာ။အဲဒုက္ခကျုပ်အောင်လုတ်ပြအောင်လုတ်ပါလို့တိုက်တွန်းရင်နိုင်ရှိတဲ့အတွက်တော်ကြအောင်စု။အာ